Mein Job是什么？什么？啊？ Yeah, mein Job 是什么？什么？他们要我去耶？啊，拜那拜，怎么说对来呢？对不对嘛？把他们拜，喏。ปฐมบายอ่ะตมนวุฑุขันธ์ที่อ่ะขันธ์ที่ยีได้ล่ะจีบอกบลาวก็นี่บลาวที่แหละ1 2 3 4 5 6ติก็นี่6ที่เนาะอะล่ะตมัยพิเศษอสิ้นสิ้นเออพัดพี่พี่ล่ะ9ที่ไม่พัดได้แล้วหรือเล่ถามมาไม่พัดได้แล้ว9ที่ไม่พัดได้อูฮะ2รอบสิเนี่ยบาเพลุเลยฮะမဖတ်ပြီးသေးဘူးဘာဖြစ်လို့လဲဟမ်အဲ့လိုလုပ်နေလို့ဟာမနေ့ညမဖတ်ဘူးလားအကုန်မပြီးဘူးဟာခုနှစ်တည်းရနည်းနည်းလေးပဲမိနစ်20လောက်တောင်ကြာမှာမဟုတ်နောက်ကညီကိုဘာလို့မဖတ်ပြီးလဲဟမ်ဘာဘာပြောလဲတဝက်ပြီးပြီဟာချင်းဖတ်လိုက်ရတာဘာဖြစ်လို့လဲမေ့နေတာလားကျွန်တော်လူအားလုံးဖတ်ပြီးပြီလားသိကြလားโอเคเออตมันโนวุฑุขันธ์ที่ติกาตมันจีบาตมันโดเมียอัตถคันมาบาลงนี่แหละสุเวนี่แหละอัตถคันมาบาลงนี่แหละอจองก็บาด้วยแหละขมี้ดอเยกฤติดอโกဆောင်ဆိုင်နေတယ်ဂရိတော်ကဘာနဲ့ပရိစ္ဆန်ပေးမယ်လို့ပြောလဲဝိညာဉ်တော်နဲ့ပရိစ္ဆန်ပေးမယ်မနေ့ကပရိစ္ဆန်ကြောင်းကျွန်တော်တို့ညပိုင်းမှာနည်းနည်းလေးဆွေးနွေးခဲ့တယ်เนาะဒါနောက်တစ်ဆင့်ဒီဟာနောက်တစ်ဆင့်ဖြစ်တယ်ပထမဆင့်ကကျွန်တော်ရဲ့စစ်မှန်တဲ့ပရိစ္ဆန်ဘာမှလဲခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာဘာမှလဲခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာဘာလို့ချင်းခံရလဲမြုပ်နှံခြင်းခံရတယ်တကြိုခြင်းခံရတယ်ရှင်ပြန်ထမြောက်တယ်အဲ့ဒါခရစ်တော်ရဲ့ခန္ဓာထဲမှာအဲ့ဒါပရမအဆင့်ဒီဟာနောက်တစ်ဆင့်ဖြစ်တယ်နော်ဒီဟာနောက်တစ်ဆင့်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ရဲ့ပရိစ္ဆန်နော်ဝိညာဉ်တော်ရဲ့ပရိစ္ဆန်အဲ့ဒီခရစ်တော်ရဲ့ခန္ဓာထဲမှာလဲဝိညာဉ်တော်ကဘာလုပ်ထားလဲဆိုရင်ဗိသိက်ပေးထားပြီးပြီဒါပေမဲ့အဲ့ဒီခရစ်တော်ကခရစ်တော်ရဲ့ခန္ဓာထဲမှာဝိညာဉ်တော်ကဗိသိက်ပေးထားတဲ့ပရိစ္ဆန်ပေးထားတဲ့အရာရဲ့နမိတ်လက္ခဏာသက်သေနော်ပြုခြင်းတွေဖြစ်တယ်အဲ့ဒါနံပါတ်1ကအထက်ခံတမန်တော်တွေစောင့်နေတယ်နောက်ပြီးတော့ဘာရလဲတန်ရှင်သောဝိညာဉ်တော်ရဲ့နှစ်ချင်းကိုရတယ်เนาะတမန်တော်တင်ပါလားစာရက AD 30မှာဖြစ်တယ်ဘာမှဖြစ်လဲ AD 30မှာတမန်တော်ဝုဒ္ဓအခန်းကြီး1မှာကြတော့အဲ့ဒီပင်တေကုတ်တဲ့နေ့မှာဝိညာဉ်တော်နှစ်ချင်းကိုအကြောင်းပြုပြီးပေတုတရားဟောတာဘာဖြစ်လဲလူ3000ပြောင်းလဲတယ်အဲ့ဒီလူ3000 ਨੇ စတင်ပြီးတော့ယေရုရှလင်မြို့အသင်းတော်စတင်လာတပတ်ဖဲချတယ်နောက်ပတ်တရင်ကုတ်တယ်မှာပေတုပြန်တရားဟောတာလူ5000ပြောင်းလဲတယ်နောက်နောက်တစ်ပတ်မှာလူ9000ပထမပတ်မှာ3000နောက်ပတ်မှာ5000လူ8000ဂျေရုဆလင်သင်းတော်ဟာတစ်နှစ်ခွဲအတောတဲမှာလူ3000လောက်ဖြစ်လာတယ်အဲ့ဒီခေတ်ကနော်အဲ့ဒီ30လောက်ကတစ်နှစ်လောက်အတောတဲမှာလူ3000လောက်နေ့တိုင်းသင်းဝင်သူရှိတယ်ကျမ်းစာပြောတာနော်သခင်ဖျားသည်တဲ့နေ့တိုင်းသင်းဝင်စေတော်မူ၏လူတွေကိုသင်းဝင်လာတာအကြောင်းသင်းဝင်တာသခင်ဖျားဝင်စေရမှာဖြစ်တယ်နော်ဖျားကသွေးဆောင်ရမှာလူကိုဘသူကသွေးဆောင်ရမှာလဲကဲဒါလေးဖတ်ရအောင်တမန်တော်ဝုဒ္ဓအခန်းကြီး2ခန်းငယ်49တမန်တော်ဝုဒ္ဓအခန်းကြီး2အခန်းငယ်49ဘုရားသခင်ကိုလည်းချီးမွမ်း၍လူပေါင်းတို့ရှေ့မှာမျက်နာဖွင့်လန်းခြင်းအခွင့်ကိုရကြ၏အဲ့ဒါကနူးအသင်းတော်ယုံကြည်သူတွေရဲ့အသက်တာဆက်ပြီးတော့မှကယ်တင်ခြင်းသို့ရောက်သောသူတို့ကိုလည်းနေစင်မပြတ်သခင်ဖျားသည်တင်းဝင်စေတော်မူ၏ဘုသူကတင်းဝင်စေလဲတင်းဝင်လာတဲ့လူတွေကဘာဖြစ်တဲ့လူတွေလဲအေးအဲ့ဒါပဲအရေးကြီးတာတင်းဝင်လာတဲ့သူတွေကဘာဖြစ်တဲ့သူတွေလဲ
ကဲပြောပါအားလုံးအနောက်ကညီကိုလေးသင်းဝင်လာတဲ့လူတွေကဘာဖြစ်တဲ့လူတွေလဲကဲတင်ချင်းရောက်တဲ့လူတွေဘာဖြစ်စေလဲသင်းဝင်လာတဲ့ဘသူကသင်းဝင်စေတယ်တဲ့လဲသခင်ဖျားကခရစ်တော်ကိုပြောတာနော်ခရစ်တော်ကဘာလုပ်စေလဲသင်းဝင်စေတယ်ဒါဆိုရင်ဒီလူတွေကိုဘသူကပို့ဆောင်တာလဲခရစ်တော်ကပို့ဆောင်တာဘသူကသွေးဆောင်တာလဲခရစ်တော်ကသွေးဆောင်တာဘသူကအလုပ်လုပ်တာလဲခရစ်တော်ကအလုပ်လုပ်တယ်ဘာရောက်လာလဲကဲတင်ချင်းရောက်တော်သူဒါကြောင့်သင်းဝင်သူဟာကျမ်းစာရကဲတင်ချင်းရောက်တော်သူဖြစ်ရမယ်ဘယ်ရောက်တော်သူလဲမိမရချင်းလို့သင်းဝင်လာတာမဟုတ်ဘူးခရိယာမအကိုကြိုက်လို့နှစ်ချင်းခံပြီးတော့သင်းဝင်လာတာမဟုတ်ဘူးခရိယာကောင်ကိုကြိုက်လို့နှစ်ချင်းခံပြီးသင်းဝင်လာတာမဟုတ်ဘူးယောက်ျားရချင်းလို့မဟုတ်ဘူးဟုတ်တယ်နော်အခက်အခဲဒုက္ခတစ်ခုခုရောက်လို့မဟုတ်ဘူးစားစရာမရှိလို့မဟုတ်ဘူးမိကိုစရာမရှိလို့မဟုတ်ဘူးကဲတင်ချင်းရောက်တော်သူဟာဘာဖြစ်လာလဲသခင်ဖျားကသင်းဝင်စေတယ်ဘသူကသင်းဝင်စေတာလဲဒါကြောင့်သင်းဝင်စေတာကလည်းဘသူကပဲသင်းဝင်စေတာလဲဟယ်လိုခရစ်တော်ကပဲသင်းဝင်စေတယ်ပြီးတော့ဘသူကသွေးဆောင်တာလဲလူကိုလူကသွေးဆောင်ရင်လူကချော့ရင်လူထိန်နိုင်တဲ့အထိပဲနေမယ်လူကချော့လို့လာတဲ့လူလူကသွေးဆောင်လို့လာတဲ့လူကလည်းလူကမချော့နိုင်ရင်သွေးမဆောင်နိုင်ရင်ဘာဖြစ်တော့မှာလဲပြေးမှာပြေးမှာတန်းနေအောင်ပြေးမှာအမိတော်မြင်ရမှာမဟုတ်ဘူးပြေးအောင်နဲ့မကဘူးနောက်မှာဘာလဲဟိုကလှုပ်သွားအောင်မယ်ရှုပ်ရှက်ခတ်သွားအောင်မယ်ထွက်ခတ်ခတ်သွားအောင်မယ်တချို့နေရာတွေတော်တော်များများနေရာတွေမှာဒီနေရာတွေကိုမြင်တွေ့ရတယ်အလုတ်ဖြစ်ဖို့ပဲပွဲဖြစ်ဖို့ပဲလုပ်နေတယ်လူရှေ့မှာမျက်နှာရဖို့ပဲလုပ်နေတယ်လူရှေ့မှာအလုတ်ပြဖို့ပဲလုပ်နေတယ်စစ်မှန်ခြင်းကိုမရောက်ဘူးအလုတ်လေးပြီးသွားရင်ပွဲလေးပြီးသွားရင်ပြီးသွားပြီโอเคလူရှိမှမျက်နှာသာလေးရပြီဆိုရင်ရပြီတော်ပြီကျန်တာနှုတ်ကပတ်တော့ပြောပြောမပြောပြောဟောဟောမဟောဟောအရေးမကြီးဘူးသဘောမျိုးဖြစ်နေတယ်အလုတ်ပဲပြလူတွေကိုအစားအသောက်နဲ့သွေးဆောင်ဟိုလက်ဆောင်ပစ္စည်းလေးနဲ့သွေးဆောင်ကန်ဆမ်းမဲနဲ့သွေးဆောင်အလုတ်ပဲပြနှုတ်ကပတော်ကဘယ်ကြောင်နေမှမသိပြီးရင်လူတွေ just for show လူတွေကိုရှေ့မှာပြဖို့တော့ပဲအလုတ်တစ်ခုပြီးသွားဟိုဟာတရားဒါအတွက်ပဲဘာသာရေးလှုပ်ရှားနေတယ်အများကြီးရှိတယ်လူကိုသွေးဆောင်ရမှာကခရစ်တော်ကသွေးဆောင်ရမယ်အဲ့တော့ရှင်ဟန်ခရစ်ကျမ်းမှာချက်ကြည့်အောင်အထက်ရက်ကဘုရားသခင်ကသွေးမဆောင်ရင်အဘယ်သူမှငါစီကိုမလာနိုင်ဘူးတဲ့နော်အထက်ရက်ကဘုရားသခင်ကမပေးရင်လေလူဟာဘယ်အရာကိုမှမခံရနိုင်ဘူးတဲ့သခင်ယေရှုကပြောတယ Okay. ရှင်ယောဟန်ခရစ်ကျမ်းခန်းကြီး6 အခန်းငယ်39ရှင်ယောဟန်ခရစ်ကျမ်းခန်းကြီး6အခန်းငယ်39ကဖတ်ရအောင်
Kanga Lisa Lee, Kanga Lisa Lee. Nago, Selodom Mudo, Camiro di, Toy Soundo, Mamuli, Ape du Mia, Natando, Palanai. Lado Dugo, Nau Soundo Nenai, Na Tamio Dom Mumi. Lesoba, Alon Techa, Camiro di, Toy Soundo Mamuli, Ape du Mia, Natando, Malanai. ခမီးတော်ကသွေးမဆောင်ဘူးခမီးတော်ကမပို့ဆောင်ဘူးဆိုရင်ဘသူမှငါစီကိုမလာနိုင်ဘူးတဲ့ခမီးတော်ပေးဆောင်သမျှခမီးတော်ပို့ဆောင်သမျှခမီးတော်အနှင်းသမျှဒုတိယငါစီကိုလာကြလိမ့်မယ်ငါထံတော့လာတော်သူကိုငါဒီအလင်းမပယ်လို့ယေရှုကမိန့်တော်မူတယ်အဲကြောင့်မလို့လူကိုဘသူကသွေးဆောင်ရမှာလဲလူကသွေးဆောင်ရမှာမဟုတ်ဘူးစီစဉ်ဥစ္စာပစ္စည်းလောကီယာကသွေးဆောင်ရမှာမဟုတ်ဘူးအစီစဉ်တွေကသွေးဆောင်ရမှာမ
တည်ကြည်မယ်ခိုင်ခံ့မယ်မြဲမြံမယ်စစ်မှန်မယ်လူဟာသွေးဆောင်လို့လာတဲ့လူဟာမစစ်မှန်ဘူးအချိန်နဲ့အကြောင်းတစ်ခုခုကြောင့်မလို့ရောက်လာတဲ့လူကစစ်မှန်ခြင်းမဖြစ်ဘူးအချိန်နဲ့ကောင်းလို့ရောက်လာတာအချိန်မကောင်းရင်မလုပ်ပြီးသားပဲလေဖြေပြီးသားလူဟာချော့လို့နေနေတာလူဟာမချော့ရင်မဖြစ်ပြီလေသွားပြီအမှုတော်ဆောင်တယ်ဆိုတာလေလူကဆောင်ခိုင်းရမှာမဟုတ်ဘုရားဆောင်ခိုင်းရမှာအာမင်အာမင်အဲ့တော့သခင်ဘုရားနေ့တိုင်းသင်းဝင်စေတဲ့အတွက်ပထမဘက်မှာလူ3000ပြောင်းလဲတယ်ဒုတိယဘက်မှာလူ5000ပြောင်းလဲတယ်8000ဂျေရုဆလင်သင်းတော်စတင်အစပြုတယ်အဲ့ဒါတမန်တော်ဝတ္ထုအခန်းကြီး1မှာတမန်တော်3မှာကြတော့ကျွန်တော်တို့ဒီနေ့သင်ဝင်နေလဲဟောခဲ့ပြီးပြီနော်အမိဝန်ကလေးကလက်မလျှောက်တတ်တဲ့ခြေစွန့်တော်သူဗာလဲကျမ်းမာခြင်းကိုရတယ်တင့်တယ်တကားတကားရဲ့နာမည်ကဘာလဲတင့်တယ်ဒါပေမဲ့ဒီတကားကဘာမှဖြစ်ဘူးဖြစ်နေလဲမတင့်တယ်ဘူးဘာလဲဒီတရောင်းစားခြေစွန့်တဲ့တရောင်းစားရှိနေတယ်အဲ့တော့ပေတုကပြောတယ်ပေတုနဲ့ယောဟန်သုံးချက်ဒီချိန်ပြိမှန်တော့တက်တယ်ငါတို့ကိုကြည့်တယ်ငါတို့ကဘာလုပ်လဲဟိုလူကမျှော်ကြည့်တစုံတစ်ခုရမယ်စိတ်ထင်နဲ့မျှော်ကြည့်တယ်ပေတုပြောတယ်ရွှေမရှိဘူးငွေမရှိဘူးရှိတဲ့အရာမင်းကိုပေးမယ်နာဇရက်မြို့သားယေရှုနာမနဲ့ထားဆိုတော့ထားဆိုမှဒီတိုင်းထားလားမထားဘူးလက်ကိုကမ်းတယ်နော်လက်ကိုကမ်းပြီးဆွဲထုတ်တယ်ထားဆိုမှထားစေပြီးတော့ဗာလဲလမ်းလျှောက်ဖို့အတွက်လမ်းလျှောက်စေဖို့အတွက်ဖြစ်တော့လမ်းလျှောက်တယ်ရွှေပေးလိုက်ရင်သုံးရင်ကုန်နိုင်လားငွေပေးလိုက်ရင်သုံးရင်ကုန်နိုင်လားကုန်နိုင်တယ်ရွှေပေးတာကုန်နိုင်လားငွေပေးတာကုန်နိုင်လားအေးဒါပေမဲ့လမ်းလျှောက်စေတဲ့အခွင့်ပေးလိုက်တာကโอเคတစ်သက်လုံးစင်ပြလားမပြေဘူးလားမသိမချင်းစင်ပြလားမပြေဘူးလားပြေတယ်လူကငါးပဲမပေးနဲ့ငါးဖန်းဤတင်ပေးငါးပဲဗာမလုံးနဲ့လေမပေးနဲ့ဗာတင်ပေးရမလဲငါးဖန်းဤငါးပေးလိုက်ငါးကကုန်နိုင်လားစားရင်ကုန်နိုင်လားငါးဖန်းဤတင်ပေးလိုက်ရင်ကိုရင်သူထပ်ပြန်ပြီးတော့ဗာလုံးမလဲဖမ်းမယ်အာမင်ဆိုတော့အဲ့ဒါဟာလိုအပ်တယ်ဒါမစ်ရှင်နေမှာလေဒီဟာလိုအပ်တယ်နော်ရှင်ရည်ရမှာလဲโอเคနံပါတ်4အဲ့ဒါအခန်းကြီး3မှာဗာလဲခြေနှစ်ဖက်တည်တဲ့သူလမ်းလျှောက်ခွင့်ရတယ်ခန်းကြီး4မှာခန်းကြီး4မှာပေတုနဲ့ယောဟန်ဖမ်းဆီးခြင်းခံရတယ်ပေတုကဒီစကားတစ်ခုပြောတယ်အဲ့ဒီလက်ချေသေးတဲ့သူကိုစကားတစ်ခုပြောတယ်တမန်တော်ဝတ်လက်ချေသေးတဲ့သူရဲ့ကိစ္စပါဝိုင်းကြည့်နေတဲ့အံ့ဩနေတဲ့လူတွေကိုစကားတစ်ခုပြောတယ်တမန်တော်ခန်းကြီး3ခန်းငယ်7ဖတ်ရအောင်3 7ပေတုကစပ်ပါပါအာ
ဒီလက်ချေသေးတဲ့သူကိုကောင်းစေတာချမ်းသာခြင်းခွင့်ရစေတာပေတရုကြောင့်လားမဟုတ်ဘူးယောဟန်ကြောင့်လားမဟုတ်ဘူးပေတရုရဲ့စွမ်းတတိကြောင့်လားမဟုတ်ဘူးယောဟန်ရဲ့စွမ်းတတိကြောင့်လားမဟုတ်ဘူးအဲ့ဒါပေတရုကကောင်းကောင်းလေးသက်သေခံတာเนาะအာဗြဟံဣဇက်ယာကုပ်ကိုဘုရားသခင်ဂရီပေးပြီးတော့သားတော်မြတ်သခင်ရှုလောကကိုဆင်းလွတ်တဲ့အဲ့ဒီသားတော်ကိုသင်တို့ကလက်မခံဘူးညင်းပယ်ပြီးတော့ကားတိုင်းမှာကွံ့မြတ်ဖို့အတွက်တင်သက်လိုက်တယ်။ဒါပေမဲ့အဲ့သားတော်ကိုဘုရားသခင်ထားမြောက်စေပြီးတော့အဲ့သားတော်ရဲ့နာမအားဖြင့်ဤသူကိုချမ်းသာခြင်းနဲ့စေဆုံးခြင်းခွင့်ပေးလေပြီ။ဟာလေလုယာ။ဟာလေလုယာ။လူရဲ့တမာရီ၊လူရဲ့အကျင့်၊လူရဲ့ကောင်းမြတ်ခြင်း၊လူရဲ့ကောင်းမှုကုသိုလ်၊လူဒါန၊လူရဲ့ကျင့်ကြံကြိုးစားအားထုတ်ခြင်း၊လူရဲ့ယုံကံခြင်းအပြင်မဟုတ်ဘူး။ထိုသခင်ရဲ့နာမအားဖြင့်ရတဲ့အခွင့်အာဏာအားဖြင့်သာလျှင်နာမတော်ဤအစွမ်းတကူအားဖြင့်သာလျှင်ဒီလူဟာဘာလို့လဲ။လန်ရှောက်တော်ခွင့်ကိုရတယ်။အာမင်။အာမင်။ထောသခင်ရဲ့နာမကတင့်ကိုချမ်းသာစေတာဖြစ်တယ်။ထောသခင်ရဲ့နာမကတင့်ကိုကျော်ဝစေတာဖြစ်တယ်။ထောသခင်နာမကတင့်ကိုအောင်မြင်စေတာဖြစ်တယ်။ထောသခင်နာမကတင့်ကိုဝမ်းမြောက်စေတာဖြစ်တယ်။ရှင်လန်းစေတာဖြစ်တယ်။ငြိမ့်သက်စေတာဖြစ်တယ်။ထောသခင်ရဲ့နာမကတင့်အသက်တာကိုလှပတင့်တယ်စေတာဖြစ်တယ်။အာမင်။ဆရာဒီရာကဂျေစုတရားပဲ။နော်ဂျေစုတရားပဲ။လူရဲ့ယုံကံလှူရှားခြင်းနဲ့လူရဲ့ကောင်းမြတ်ခြင်းအဖြစ်မဟုတ်ဘူးเนาะဆိုတော့ဒါပေမဲ့လူတွေကအံ့ဩတာလူတွေကအံ့ဩတာထင်ကြီးတာဟောပေတရုနဲ့ယောဟန်ကိုကြည်ဝါမိုက်တယ်ကွာမိုက်တယ်ကွာနောက်တော့ဒီလိုလာမှာပေါ့ဆရာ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 အာဆိုတော့အကယ်၍မြန်တာပေတရုကဒီစကားအောင်မပြောဘူးအတွင်းထဲမှာဒါတမာတရားမတီးဘူးဆိုသူတို့ကလည်းဘာဖြစ်မှာလဲဟာဟာကြာတော့ဘာဖြစ်လာလဲလူပဲလူရဲ့ဘုံတည်လူရဲ့ဂုံတည်ပဲဖြစ်လာတိမဲ့ဒါကြောက်เสียကောင်းတယ်နော်ဖះကသူ့ရဲ့ဘုံဘသူ့မှာမပေးဘူးဘသူ့မှာမပေးဘူးနော်ဆိုတော့အဲ့ဒါကလဲပြုတ်ခြင်းကိုရောက်တတ်တယ်ရောက်နိုင်တယ်နော်ဆိုတော့တခင်ဖះရဲ့နာမအဖြစ်မယ်အခန်းကြီးလေးကဒီမှာဘာပြောလဲပေတရုနဲ့ယောဟန်အဖန်ခံရတယ်ဘာကြောင့်ဖန်ခံရလဲသူတို့ကဟယ်လိုဘာကြောင့်ဖန်ခံလဲဒါဒုက္ခပဲခဲတော့မဖတ်ဘူးလားဖတ်လားဘာကြောင့်ဖန်ခံရလဲအင်္ဂလိပ်တရားဟောလို့ဘာမရှိလို့ဖန်ခံရမှာမဟုတ်ဘူးဟောတထဲကိုသွားလိမ်လို့ဖန်ခံရမှာမဟုတ်ဘူးနော်မြင်းစေးရောက်လို့ဖန်ခံရမှာမဟုတ်ဘူးမြင်းစေးရှူလို့လည်းဖန်ခံရမှာမဟုတ်ဘူးဘာလဲအင်္ဂလိပ်တရားကြောင့်နာမတော်ကြောင့်ဘာလို့ခံရလဲဖန်ခံရတယ်ကိုယ်တော့မကြလို့ကိုယ်တက်တာဟိုမှာဖြစ်လို့ဖန်ခံရတော့ဘာမှပြဿနာမရှိလို့ဒါတော့ဟုတ်မလားဒါဟိုလောကပါလာတရားပဲဖျားထည့်ပြီးသားเนาะအေးဝင်ဂေလိတရားကြောင့်နာမတော်ကြောင့်เนาะအဖန်ခံရတယ်ဆိုတာကရှင်အောင်ချင်းချုံအောင်ချင်းညှင်းဆက်ချင်းခံရတယ်ဆိုတာမင်္ဂလာရှိတယ်မင်္ဂလာရှိတယ်ဘုရားသခင်ရှေ့မှာလည်းအမှတ်ရှိတယ်အမှတ်ရတယ်เนาะဆိုတော့ဒါပေမဲ့ပေတရုနဲ့ယောဟန်ဖန်ခံတော့ကြောက်သွားတော့လားကြောက်ပြီးတော့ဘာမှမလုပ်တော့ဘူးလားသူတို့ကစကုပ်လေးစကုပ်ဖတ်ပါစဖတ်ပါငါတို့ဒီအဲ့ဒီပါကျန်တက်တွေဖာရီရှဲတွေကဘာပြောတာလဲဆိုရင်ဒီမှာကြည့်အာစက်ခွန်ဆက်ရှိဖတ်ကြည့်အောင်လေးစက်ခွန်ဆက်ရှိရှုနာမကိုသုံးပြီးတော့နာမတော်ကိုသုံးပြီးတော့အင်္ဂလိပ်တရားမဟုတ်နဲ့ဆိုရင်မှပေတရုနဲ့ယောဟန်ကိုဖန်ဆီးတဲ့အဲပြီးတော့ဒီဘာသာရေးသမားတွေကပြောလားမပြောဘူးလားပြောတော့ပေတရုနဲ့ယောဟန်ကဟုတ်ကဲ့ခင်ဗျာကောင်းပါပြီခင်ဗျာကျွန်တော်နောက်နားထောင်ပါမယ်ဟုတ်ကဲ့အခုလှုပ်ပေးတာလဲကျေးဇူးတင်ပါတယ်ဆိုသွားရောလားဟုတ်လားတဲ့ပဲပြန်ပြောတယ်ဘာပြန်ပြောလဲဟေးဖျားသခင်ရဲ့စကားထက်မင်းတို့စကားကိုနားထောင်တော့ဖျားသခင်ရှေ့မှာကောင်းမလားမကောင်းမလားလို့ကိုယ့်အကောင်မလုပ်ကြလဲ
စင်ကြင်ကြစဉ်းစားကြငါတို့ကတော့ကိုကြားခဲ့တဲ့မြင်ခဲ့တဲ့သိခဲ့တဲ့အရာကိုမဟုတ်ပြောပဲနဲ့မနေနိုင်ဘူးဟာလေလုယာဟာလေလုယာဒီကောင်မောင်မများခင်ဗျာအေဝင်ကလေးတရားဟောပြောဖို့အတွက်သခင်ယေရှုရဲ့နာမကိုများစွာသောလူတွေသိမြင်လာဖို့ဟောပြောဖို့အတွက်သင်ရဲ့နှုတ်ရှာပါဇက်ကိုဘယ်အကြောင်းကြောင်းမှအပိတ်မခံပါနဲ့အာမင်ပြောပါပြောမှကြားမယ်ကြားမှသိမယ်သိလာမှယုံလာမယ်ဟောတော့နော်ဟောလားမဟုတ်လားဆိုတော့ဒါကျွန်တော်တို့အတွင်းထဲမှာခံယူရမယ်အဲ့တော့သွားတယ်ခန်းကြီးလေးသူတို့ဆူတောင်းနေအဲ့မှာတလားသူဆူတောင်းတော့ဆူတောင်းတဲ့ခါလေးတမန်တော်တို့ဒီလွတ်တော့ခါမိမိတို့အပေါင်းအသင်း600တို့တော့ရေမိမိတို့အာရေဘရော့ရေအကြီးနဲ့လူကြီးကဲတို့ပြောဆိုသမျှကိုပြန်ချကြာပြီပြန်ပြောလာမပြောဘူးလားယုံကြည်သူတွေရှိတဲ့နေရာအခုတော့အသင်းတော်စပြီလေလူ8000ကျော်နေပြီမလားတော်တော်နီပါဖြစ်နေပြီဟိုဘက်ဒီဘက်ဟာဒီတခမ်းမဲ့နှခမ်းမဲ့ကူးလာတာဆိုတော့ဒီမှာကအဲ့တော့အေဒီ30ရာနေပြီးတော့မှ30ကုန်ထီးဖြစ်တဲ့ကိစ္စဒါ31မှာနောက်တစ်နှစ်ကြာပြီပေါ့တနည်းဆိုတာဒါယုံကြည်သူတွေအသင်းတော်ကကျွန်တော်ပြောပြီတနည်းအတွက်မှာတသိန်းလောက်ဖြစ်လာပြီလေယေရုရှလင်အသင်းတော်ကနော်ဆိုတော့သူတို့ပြန်ပြီးတော့မှတက်သေးခံတယ်ပြန်တက်သေးခံတော့သူတို့ဖန်စီခံရတဲ့အရာနောက်ပြီးတော့မှယေဘရောအကြီးနဲ့ဒီမှာတောက်စီတဲ့လူတွေကတော့လိုက်ဆိုပါယေဘရောအကြီးနဲ့လူကြီးကဲတို့တော်ကောအင်္ဂလိပ်တယောက်စီတာတဲ့လူတွေကဘာသူတွေလဲတိတိတွေကမစီတာဘူးအယသမားကမစီတာဘူးအင်္ဂလိပ်တယောက်ဘိန်းစားကမစီတာဘူးအင်္ဂလိပ်တယောက်စီတာတာဘာသာရေးခေါင်းဆောင်တွေပဲဒီတိုင်းမဲ့ကျွန်တော်ဗမာပြည်မှာဆိုရင်လဲလေဘာသာရေးဆိုတာဘာသာရေးခေါင်းဆောင်ဆိုတာအကုန်လုံးပေါ့ဗျာနော်ဒီမှာဒီမှာဖျားเจ้าမာတီဗမာပြည်ကရန်ကုန်ကမှုတ်ပြီးကဖုန်ကြီးကရောက်လာလားဘုရောဘာသာဖုန်ကြီးเนาะဒီမှာနှစ်ခေါက်တောင်ရောက်လာရောက်လာပြီးတော့ဟိုဟာလာမေးတရားလာမေးဟိုဟာတရားနဲ့တကယ်တော့ तू ကနှုတ်ကပတော်သိကျင်လို့ယေရှုခရစ်တော်ကြောင့်သိကျင်လို့ကယ်တင်ရှင်ကြောင့်သိကျင်လို့လာမေးတာမဟုတ်ဘူးเนาะပြဿနာတစ်ခုကိုယူလာပြီးတော့ပါလာလောက်တာလေပြဿနာလာရှာတာဒါတစ်ဖက်ကထားလိုက်တော့ဒါတော့ तू အလုပ် तू တာဝန်ဒီဥစ္စာเนาะဘာလို့လဲခရစ်ယာန်မှာမဟုတ်တာဒီချမ်းစာကိုလည်းမယုံဘူးဒီချမ်းစာကိုလည်းမခံဘူးယေရှုကိုလည်းမယုံဘူးအသက်ရှင်တဲ့ဖျားဖန်ဆင်းရှင်ဖျားဆိုတာလည်းမယုံဘူးထားလိုက်တော့ဒါကတော့ဟိုယုံရှင်းတယ်ဒါဘာမှကြည့်ကြည့်မမအပြစ်ပြောစရာမလိုဒါပေမဲ့ကျမ်းစာကိုယုံပါတယ်ယေရှုကိုယုံပါတယ်ဖခင်ကိုယုံပါတယ်ကိုးကွယ်နေပါတယ်လို့ပြောပြီးတော့အေးဝင်ကလေးတရားကိုစီးတားတဲ့ဘာသာရေးခေါင်းဆောင်တွေအများကြီးရှိတယ်တိတ်ခါတော်ရဆရာတွေသင်ဟုတ်ဆရာတွေအသင်းတော်မှာအသင်းတော်ကိုဦးဆောင်နေပြီးတော့ပွဲတော်ပေးနေတဲ့ဆရာတွေပြောမယ်ဗမာပြည်မှာဆိုရင်သာသနာဘာသာရေးမှာခရစ်ယာန်သာသနာမှာခေါင်းဆောင်ပိုင်းမှာရှိပါတယ်ဆိုတော့လူတွေတောင်မှအေးဝင်ကလေးတရားကိုစီတာတယ်ယေရှုခရစ်လောကရင်ပါတဲ့ခန်းချင်းအသွေးသွင်းချင်းကျေးဇူးတော်တသက်အားဖြင့်သားလဲကယ်တင်ခြင်းကိုရောက်ပါတယ်ဆိုရင်ဝင်ကလေးတရားကိုကျွန်တော်တို့ကတော့နေရကနေရီမှာနေရာတိုင်းမှာသခင်ပြားရဲ့ဖွင့်ပြသွန်သင်ခြင်းအတိုင်းတန်ရှင်းသောဝိညာဉ်တော်ဦးဆောင်ပို့ဆောင်ခြင်းအတိုင်းလိုက်လံဟောပြောတယ်သင်တို့ဆရာအိမ်ပေါ်ခေါ်ပြီးတော့မင်းတို့ကဓမြပဲတခိုးပဲမင်းတို့အခုချက်ချင်းပြန်သွားငါရောမှာတညတော်အိမ်မခံနိုင်ဘူးလို့နှင်ထုတ်ချင်းခံဘူးတဲ့ဟောနေမှာအသင်းတော်တွေထဲမှာအသင်းတော်ဆိုတာကဂိုင်းကနာတွေထဲမှာကယ်တင်ခြင်းမရောက်တဲ့သူတွေအတွက်ကယ်တင်ခြင်းသင်တန်းတွေပေးအင်္ဂလိပ်တယောက်ပြောပြလူတွေကပြောင်းလဲလာဝမ်းမြောက်လာကယ်တင်ခြင်းစိတ်ချမှုရလာရန်ကုန်ကနေဆရာဆရာကြီးတွေရောက်လာလင်းငါရောက်လောက်တန်းစီထိုင်ပြီးတော့မှကျွန်တော်တို့ကိုကြမ်းပြင်လေးမှထိုင်ခိုင်းပြီးတော့မှအဲ့လိုသခိုးသမျှလိုဆွဆွဲပြီးစစ်စိပြီးတော့မှနှင်ထုတ်ဘူးတဲ့စီတာဘူးတဲ့နှင်ထုတ်ခြင်းစီတာခြင်းကိုခံဘူးတဲ့နာမတော်နဲ့အင်္ဂလိပ်တယောက်ဘိန်းစားကမစီတာဘူးဘိန်းစားတွေလက်ခံတယ်နားထောင်တယ်အရှင်သမားတွေကလက်ခံတယ်နားထောင်တယ်ဘာသာရေးခေါင်းဆောင်တွေကစီကြတယ်မင်းတို့ဘယ်လက်မှတ်ပါလဲဘယ်ကခွင့်ပြုချက်ပါလဲအသင်းချုပ်ခွင့်ပြုချက်ပါလားအဖွဲ့ချုပ်လက်မှတ်ပါလားအဲ့ဒီလက်မှတ်ယူသွားတဲ့ရှောလူဟာဓမ္မသက်ကိုသွားတာဂျေရုဆလင်ကလူကြီးကဲကျမ်းပြည့်နဲ့ယေဘရဟိတရဲ့လက်မှတ်ကိုယူသွားတဲ့ရှောလူကဂျေရုဆလင်အဓမ္မသက်ကိုဘာလို့ဖို့သွားတာလဲဆိုတော့အသင်းတော်ညှင်းဆဲဖို့သွားတာလက်မှတ်ပါတဲ့လူတွေကအသင်းတော်ညှင်းဆဲဖို့ပဲသွားတာပြန်လာတယ်သူတို့ကပြန်လာပြီးတော့သူတို့ခံရသမျှအရာအလုံးကိုဘာလို့လဲ
ပြောပြတာပြောပြတော့ယုံကြည်သူတွေကအတူတကွာဆွတောင်းကြတယ်ကဲဒီဆွတောင်းချက်ကိုကျွန်တော်ဖတ်ရအောင်ကျွန်တော်ဖတ်ပြီးပြီနော်ဖတ်ခဲ့လားလေး24ရနေပြီးတော့မှမြေကြီးတုံလှုပ်တယ်နော်အဲ့ဒီဆွတောင်းချက်က31ထိတမန်တော်ဦးတို့ခန်းကြည့်လေအခန်းငယ်24မှာ31ထိ1 2 3ฮาเลลูยาตัวสุดท้องเลยทีนี้เนี่ยบอกให้พระเอาต่ายเด้เลยบ่ต้องต่ายเด้แหละพระเอาตินปะเด้ที่มาจုံด้วยอะไรอย่างอารมณ์โหบอกเด้สุดท้องปี้ได้เฉยมาไอ้ตัวสุเว้ยได้อีกก็บ่ผิดล่ะเด้แหละต่งหลุล่ะต่งหลุล่ะเด้หนูบอกเด้เนาะตัวตันชินะวิญญาณเนี่ยปี้พี่รอนึกว่าเตียเราก็บ่หลุเลยเย็นๆสว่าพอบอกเด้วิญญาณเนี่ยปี้ลาได้คามานึกว่าเตียเราก็เย็นๆสว่าพอบอกเด้อาเมนอาเมนသူတို့ကဝิญญาณနဲ့ပြည့်ပြီးအချင်းချင်းယံဖြစ်နေတယ်ဝิญญาณနဲ့ပြည့်တယ်လို့ပြောတယ်သူတို့ဟာနော်ဝิญญาณနဲ့ပြည့်တယ်ဆိုထန်းစလေကြီးကျယ်ပြောဟိုဟာဒီထိုင်လောက်ပြီးအချင်းချင်းယံဖြစ်နေတယ်ဝิญญาณနဲ့ပြည့်ပြီးတော့မှအသိန်းတော်ထဲမှာခွဲပြားခြင်းတွေဖြစ်နေတယ်မဟုတ်ဘူးဝิญญาณနဲ့ပြည့်လာတဲ့အခါမှနှုတ်ကပတော်ကိုရဲရင်စွာဟောပြောကြတယ်1990ကျော်လောက်မှာ93ပေါ့နော်93လောက်မှာ93ကနေ96ထိဟိုလာရှုမှာတင်းယုတ်ဆရာလုပ်တယ်တော်ရင်တော့73နှစ်အသိန်းတော်ခိုင်းခဏတစ်ခုမှာတင်းယုတ်ဆရာလုပ်ခဲ့တယ်89နှစ် 2000 ထိသိခါလဲရတယ်ရိတ်ခါလဲရတယ်နော်လက်လဲတင်တယ်ခြေလဲတင်တယ်အားလုံးသူများမေးတယ်ဆရာဆရာလက်တင်ရလာတယ်ကျွန်တော်လက်ကောခြေရောတင်တာတင်ထားတာလည်းပြောလိုက်လူတွေကတကယ်ကိုပြောရင်တိတ်ခါတိတ်ခါဆိုတရားတားပြောတတ်တယ်နော်မင်းနဲ့ပေါင်းကတိတ်ခါကြလိုက်တာကွာကျွန်တော်တင်းကုန်တဲ့နေရာဝင်ရတယ်ကျွန်တော်တို့လမ်းထိပ်မှာလေကျွန်တော်ခုနေတဲ့ရက်ခွက်ကန်တော်လေးမှာလမ်းထိပ်မှာအဲ့လိုစိုက်ကားသမားလေးတွေရှိတယ်ကွန်းရဆိုင်လေးရှိတော့ကွန်းရဆိုင်လေးမှာလာပြီးတော့ဟိုထိုင်တဲ့လူရှိတယ်ကွန်းရရောင်းတဲ့လူငယ်ရှိတယ်ပြီးရင်အဲ့မှာထီလဲထီလဲအဲ့ရက်ခွက်ထဲမှာပဲနေတာထီလဲသမားလေးတွေရှိတယ်အဲ့လိုပေါ့နော်တို့ကတစ်ဘက်ကို3ရက်လောက်ဟိုလိုထိတ်လေးမှာဆူဆူပြီးကျွန်တော်တော့သွားထိုင်နေနေလေပြီးရင်အဲ့ကိုရဆိုင်နေကင်းချတော့ကိုရဆိုင်သမားလေးနဲ့ပေါ့ဘေးကဟိုစိုက်ကားနင်းတဲ့သူတွေနဲ့ပေါ့စကားသွားပြောပါညာလာသွားပါလာပါမိသားသွားဖွဲ့အိမ်ပေါ်မှာလည်းပြင်းလို့เนาะအိမ်ပေါ်မှာသမီးကစာတင်နေစရာမရှိတော့ဘူးကျွန်တော်เนาะကျွန်တော်လောလောဆယ်နေတဲ့နေရာလေးနဲ့ကျင်းတယ်အခန်းနှခန်းအိမ်ခန်းနှခန်းနဲ့နောက်ခန်းမှာနားရအောင်ရတာပေါ့လေထားလိုက်ပါအဲ့ကျွန်တော်တော်သွားပြီးတော့လဲတယ်လဲအဲ့လိုမျိုးပေါ့သူတို့ဟိုတစ်ခါခါကျသူတို့အရက်တောက်တယ်เนาะအရက်ဆူဆူတောင်းကျွန်တော်သွားထိုင်နေသွားထိုင်နေကိုရှိမှတောက်နေတယ်အရက်တောက်နေဘီယာတောက်နေထိုင်နေကျွန်တော်ကထိုင်သူတို့အမီးလေးပါလေရှင်အခုအမီးစားပါညာဆိုအမီးလေးပါလေစားတစ်ခါခါကျွန်တော်အမီးလေးသူတို့စားဖို့တော့ဝယ်သွားပေးတယ်နော်ဝယ်သွားပေးပြီးတော့ပ
ကျွန်တော်ချောင်းနေတာလေအခွင့်အရေးချောင်းနေတာဘာအတွက်လဲဆိုရင်အဲ့ဝင်လေတရားဟောဖို့ဒီလိုတွေဟောဒါပဲဖျားကိုပြောပြမယ်ယေရှုခရစ်တော်ကြောင့်ပြောပြမယ်ဆိုဝင်လေတရားဟောဖို့တို့တာအခုစပြောပြီလေပြောလို့ရနေပြီတစားတစားစပြောလို့ရနေပြီအဲ့ဒါအခုဆိုရင်တို့ကလာပြီလေအခုထားလို့ခေါ်ပြီးတော့မှာဟုတ်ကဲ့ဟုတ်ကဲ့ပြောတဲ့အတိုင်းပဲဟုတ်တော့မလားဟဲ့မင်းတယောက်ကြီးလုံးနေနဲ့ဖျားသခင်လို့တို့တိုင
ကျွန်တော်ပြောတာဗမာစကားသူတို့ဗမာတွေပဲနားမလည်ဘူးတယောက်စားဒါနောက်ကြံပြောပြမင်းတို့ကံကောင်းတယ်ပြတယ်မလားအားလို့အေးလို့အကိုတို့စီမှာလို့ကံကောင်းတယ်ဆိုတာမရှိဘူးလို့ဘုရားသခင်ကျေးဇူးတော်အရာလုံးကကျေးဇူးတော်ပဲအဲ့ရနေစတာဗောနော်တွေ့ပြောပြတာအခုပြောပြနေဆိုတော့ဘာပြောချင်တာလဲတိတ်ခတိတ်ခအေးဟုတ်တယ်တိတ်ခတရက်တော့တရက်တော့အဲ့ဒီဟွာဗာလဲကွန်လိုက်ထောင်းအောင်ဆိုတဲ့တယောက်ကအကိုတဲ့အကိုကကျွန်ုံးနေတဲ့ဒီမှာလာလာထိုင်နေတယ်တဲ့ကျွန်တော်တို့ကတောက်တယ်လေအကိုတဲ့ဘေးကဖြတ်သွားဖြတ်လိုက်ရက်ကွက်ထဲဝင်ထွက်လူတွေတဲ့အာအကိုတိတ်ခါကြမှာဗောတဲ့အဲ့လိုပြောတာကျွန်တော်အမြဲတမ်းကျွန်တော်ခံလဲခံอยู่တယ်အဲ့ဒါခံอยู่တဲ့အတိုင်းပဲအမြဲတမ်းပြောတဲ့စကားကိုလိုက်ထောင်းအောင်လို့ကျွန်တော်ကတိတ်ခါကြစရာမရှိဘူးလို့ဘာဖြစ်လို့လဲကိုတဲ့ကျွန်တော်တိတ်ခါချပြီးသားလို့ကျွန်တော်တိတ်ခါကျွန်တော်ထမ်းမထားအောင်မြေကြီးပေါ်မှာချထားတာလို့မတခါရင်တိတ်ခါလိမ့်အောင်ပဲလိမ့်သွားမယ်ဆိုတော့ဒါသဘောချတာသူကအော်မိုက်တယ်ဗျာကိုရမိုက်တယ်ဗျာဒါကြောင့်ကျွန်တော်တိတ်ခါကြစရာမရှိဘူးလို့ဘာလို့ဆိုတော့ကျွန်တော်တိတ်ခါကိုထမ်းမထားတိတ်ခါချထားတာလို့မြေကြီးမှာချထားတာလို့အဲ့တော့နှိမ့်တဲ့နေရာလေးလိမ့်ရင်ပဲလိမ့်သွားမယ်တိတ်ခါလို့ဆိုတော့လူကအဲ့ဒါပဲနော်အပြင်ပန်းမှာမလဲအကြီးကျယ်အပြင်ပန်းမှာဟိုထိန်းလိုက်ပြီချစ်ပါလေလူရှိမှဆိုရင်လေဆရာကြီးလို့လို့ဟုတ်တော့နော်ဆရာကြီးမြဲတာသူကသူဘာလို့လို့ညာလို့လို့တကယ်တော့ဘာမှမဟုတ်ဘူးဘာမှမဟုတ်ကျွန်တော်ဒီမှာလာတဲ့ခါလေးတချို့ကျွန်တော်တွေ့တယ်ကောတလားသင်တို့ပြောတာမဟုတ်ပါဘူးเนาะဒီမှာပေါင်းသက်ဆက်ဆံသွားလာတချို့နည်းနည်းပေါ့เนาะရှားတော့ရှားပါလေတက်ရောင်ကားလုပ်တဲ့လူတွေရှိတယ်တကယ်တော့တေချာဘာမှမသိဘာမှမတက်ဘူးကိုပြောတာအဲ့ဒါနားတော့ပြီးသွားဟိုတရားကိုကျတော့သူပဲသိတဲ့ပုံစံနဲ့ပြောတာသူကမဲသူပဲတက်တဲ့ပုံစံနဲ့အဲ့လိုမျိုးတွေတက်ရောင်ကားရှောက်လို့တာအားလုံးเนาะတွေ့ဘူးလေတမျိုးတွေဆိုတော့တကယ်တော့ဘာမှမဟုတ်ဘူးအော်ဒါမှမဟုတ်လူရှိကြတော့ဗါလေသူကဆရာပဲတကယ်ဆရာလူလူနဲ့လုံးဝတချို့ကဘာမှပြန်နေတည်းဟိုလာရန်ကုန်တစ်ခေါက်မှမရောက်ဘူးတဲ့လူတောင်ရှိတယ်နော်ဟုတ်လားမဟုတ်လားဟုတ်တယ်နော်လေးရင်ပြန်အောင်အနိကမမြင်ဘူးတဲ့လူရှိတယ်အဲ့ဒါဒီမှာလာပြီးတော့မဟာငါတို့စီမှာဒါမျိုးတွေမရှိဘူးလာပြောတာတရားရှမ်းနေရအသေးထင်သေးတာဗောဟုတ်တယ်မလားဘာမှပြီးသားဆိုအထင်သေးပြီးသားပဲဟုတ်နော်တင်သေးပြီသားဒါငါတို့စီမှာမရှိဘူးဒါတွေငါတို့စီမှာမရှိဘူးရှိတယ်အကောင်ရှိတယ်ခင်ဗျားမတွေ့ဘူးလို့မမြင်ဘူးလို့မသိဘူးလို့အဲ့ဒါရှောက်ပြောတာဒီမှာနော်လက်စစ်မူတာမိတာမမြင်ဘူးတဲ့နေရာနေလာခဲ့တာဒီမှာရောက်တော့လက်စစ်မီမရှိဘူးလို့ပြောတာဗောသူကဖဆုသူ့ရမှာရှိမှာမရှိတာနော်အဲ့ပေါက်ကရရှောက်ပြောတော့ဟာအကောင်လုံးဒါမျိုးတွေပဲတွေ့ရတယ်လေတွေ့တော့ဟိုရှမ်းနေရအထင်သေးတာဗောဘာမှမိသားဆိုတော့သိလောနော်အကြီးကျယ်ပြင်းကခောက်ကကျွန်တော်မျိုးသမီးနဲ့ကျွန်တော်ဇနီးလာလဲတယ်နော်ကျွန်တော်ပါလာတယ်ကျွန်တော်ချက်ချင်းဆောင်မတင်နန်းလာပြီးတာပါလာတော့ဒီဟိုမှာဒီနာနာဆာဗီဂတ်မှာတဲတယ်နော်ဆိုတော့ passport ဆို passport ဖျားရတော့ဘာညာကြည့်တော့ဟာဖမားတယ်အော်ဒီကြီးနဲ့ဖမားတယ်သူတို့ကြည့်တယ်သူတို့ထင်တယ်ဖမားပြည်သားဟိုတယ်မတဲတက်ဘူးမတဲနိုင်ဘူးလို့ထင်လားမသိဘူးနော်ဟာလာကျောင်းသမီးတဲ့ကျွန်တော်ရဲ့သမီးနဲ့ပါလာတယ်နော်ကျောင်းမျိုးသမီးနဲ့ကျွန်တော်သမီးနဲ့ပါလာလာလဲနော်လာလဲသူတို့အာသွားလာလုတ်ကင်လုတ်ရှားတော့အေးနည်းနည်းခက်တယ်ဗျာဒီဟာနော်ဘာလို့ဆိုဒီဟာလူတွေကလည်းခက်တာဟိုတေချာမြောက်ဒီမှာကျော်တေချာပြောမယ်ကျွန်တော်ကောင်းကောင်းလေးတွေ့ဘူးတယ်နော်ကောင်းကောင်းလေးကိုတွေ့ဘူးတာကောင်းကောင်းလေးစကားပြောဘူးတယ်သူအင်္ဂလိပ်လိုလည်းကောင်းအောင်တတ်တော့ဟိုမှာဗမာပြည်မှာလိုက်သွားဘူးတဲ့လူရန်ကုန်မှာလဲဘူးတဲ့လူကအထင်မသေးတော့ဘူးနော်ရှမ်းဒီဟာရှမ်းကလာလဲဘူးအထင်မသေးတော့ဘူးအမရောက်တော့ရွှေကုံကြည့်တာနဲ့တောင်မှဟာကျွတ်နေပြီဟိုမှာကြီးကျယ်ဥစားဟာပြီးတော့မှနော်ဒါမျိုးတွေရန်ကုန်မြို့ထဲမှာသွာလာလောက်ခိုင်းလှူရှာထင်မသေးရဘူးဘာမှပြီမှာသွာလာလောက်ခိုင်းလှူရှာနေတဲ့ဟာတွေမြင်တာဟီယိုလေးပဲကျွန်တော်ပြောမယ်နော်ကျွန်တော်တို့ဒီမှာခမန်ကိုင်တပွဲဘယ်လောက်လဲ30အမြင့်ဆုံးအခုစေတသ30ပုံမှန်ပေါ့ပုံမှန်စေဟုတ်ကဲ့10ကို250 30မဘလောက်ပဲရှိလဲ950 1000 တောင်ပြည်ဦးရန်ကုန်မှာကျက်စီတမင်းအဲခမရပြောခောက်မှန်ကျက်စီတမင်းတပွဲကို1500ခမရတို့ဒီမှာတပွဲကို30လောက်နဲ့ရန်ကုန်မှာကျွန်တော်တို့စားတာပြင်းတောင်ပြင်းသေးတယ်အလုံးဝ1000လောက်ပေးပြီးမှပေးနိုင်လာပြီလို့ထင်မနေနဲ့ထင်မနေနဲ့နော်
200 လောက် 300 လောက် ဖေး ပြီးတော့ ငါ ဖေး လာ ပြီ လို့ ထင် မနေ နဲ့ ကျွန်တော် ရန်ကုန် မှာ ဗာလဲ အတင်း တော် သွား တယ် ဆို ရင် ပစံ အလုံငယ် 9000 ဆို တာ ကြက် 9000 ဆို တာ မ ပေး တော့ ဘူး ခင် မ ရှိ တော့ ဘူး ခင် မ ရှိ တော့ ဘူး အနေ ဆုံး ပေး ပါ တယ် ဆို တဲ့ နေရာ 1000 1000 ပဲ ပေး တာ အဲ့ ဒါ တယောက် ထဲ က နေ သူတို့ မဟုတ် အတင်း တော် တစ်ခု ကနေ ပေး တဲ့ ဟာ ဆို တော့ အဲ့ ဒါ နည်း နည်း လေး ဟိုပါလေ ကိုတို့ ကျွန်တော် တို့ ရဲ့ အတွင်း ထဲ မှာ ပေါ့ နော် အတွင်း ထဲ မှာ ဟို နည်း နည်း လေး ဟို ဖြစ် ဖို့ ဟာ ကို ပြော တာ ကို တိုင်း ပြီ ကို လူ မျိုး ຫນွယ် ຊູ ကို ရဲ့ နေရာ ເດດາ ໂຕ ທຸລະບາ ອ່ທິມ ເທີບ ໄປ ສິນະ ອາເມນ ກູ ເນດາຍ ແນ່ ລູມູ ປາ ວັນຈິນ ໂກ ຫຼັບປະ ພູ ດ້ວຍ ຄຣິດໂຕ ຍେ ນາມາ ອ່ທິມ ອະເທດ ຊິນ ມາ ອາເມນ ພະມາ ປີດາ ອັກແຂດ ແດກວ່າ ເນາະ ດາ ອັກແຂດ ແດ ຈົນໂຫ ຕະຄောက် ແລ້ວ ວેງ ງະບີ້ ບາ ບີ້ ດາ ວેງ ງະບີ້ ບີ້ ສິງກະໂປໂອ ຍောက် ແດ ອ້າຍ ເປນິເຊີ ປະລາຊາ ໂອ ຕົ້ວ ລາຍ ໂອ ນິປາ ນະ ກົນ ດ້ວຍ ແນ່ ຕະດ້ວຍ ແນ່ ກັບປັກແກ ມາ ຖ່າຍ ບີ້ ບີ້ຫາ ຖ່າຍ ຕောက် ຫນີ ແດ ສາຍ ມາ ບໍ່ຮູ້ ເລ ກັບປັກແກ ລົງ ນິຍາ ມືມາ ອောက်ມາ ບີ້ຫາ ບູ້ ຊາບີ້ ຖ່າຍ ຕောက် ແນ່ ຊ່ວຍ ບໍ່ມາ ເດ ຈິຈິ ເບ ພາ ຊົ່ວ ມາ ວ່າ ປောက် ດາ ເນາະ ຊີ ແມ່ ກ້ານ ແມ່ ບຽນ ບຣາ ອະກົ່ງ ລົງ ສິງກະໂປ ສໍລະ everywhere is fine ໂອ ສິງກະໂປ ນິຍາໄດ້ find ດາ 900 ສໍ ອ내ຊົ ຕຣີຖ້ວຍຫິນ 900 ສະເລຕောက်ຫິນ 900 ອ້າຍຕາແຕບປີ້ ຢີຊ້ວມ ມາຊາຕົວຫິນ 900 ເອລົງນິຍາມືມາແລຕົວຫນີແດ ບໍມາບີດາ ຍິບປັດ ດີໃດແມ່ ພາສິນດາມຊິ ເນາະ ຈົນເຮົາກະຈົນເຮົາ 2005 ແດຍຊາຍອອກແດ່ລະເນາະໂຫສຸຄຸມເພມາຄະນະນາຕົ້ວບໍ່ວ່າແດ່ຈົນເຮົາໂຫດີມາຊິແດ່ຫິວຍောက်ພາຕຽວກະແລ້ວຈົນມືທະມີຍ້ມາອົງບໍເນາະໂຕວ່າແລ້ວຊີ້ຍ້ອງເນາະໂຫໄຊນີ້ແລ້ວຊີ້ຍ້ອງເນາະອີ່ຈົນເຮົາ ສະຄູເວດຈໍມາຊື້ຍောက်ໃນແດ່ອາກົ່ງລົງຊາຍောက်ສໍຊິຍောက်ກະບໍ່ມາເບບໍ່ມາບີ້ດາເບເນາະອາກົ່ງລົງວ່າອີ່ຈົນເຮົາກະເມສະກາຕາມາທົ່ວບູດີໃດແມ່ເນາະດີໃດເລອາລີຫນີຈາກະບາສໍບັດມາບໍ່ຊິດາໂຫເນາະພາສໂພແລ້ວບໍ່ຊິດໍບັດຊິຫຍັງແລ້ວແນຈອຍແມ່ຢາອູ້ເລຮູ້ບໍ່ລະແນຈອຍພັງຂັນມາສໍລູອະກູເຮົາພາສໂພແນ່ສໍລູອາກົ່ງລົດລັດໄປເລບໍ່ມາບີ້ດາອ້າຍມາແຊ້
မှာကျွန်တော်အခုတရားစင်ကြော်ပြီးအချိန်15ကျင်လောက်ရှိပြီ။နောက်ရောက်တာ။သွားလာလောက်ကကျွန်တော်သွားတယ်နော်။အောင်းနေတာမဟုတ်ဘူးကျွန်တော်ဒီခေါက်မှာအခုနည်းနည်းလေးဟိုဘလိုဖြစ်ဖြစ်နှိပ်စိတ်ဒီမှာနော်။ဟိုနှုတ်ကပါတော်လည်းကောင်းလေးဟိုဖြစ်မယ်ဆိုပြီးမှနေနေတာ။သွားနေတာပဲကျွန်တော်တခါမှပလိတ်ခေါ်စစ်တာမခံဘူး။တခါမှခံဘူး။တခေါက်ပဲခံဘူးတယ်။ဟိုမှာမှချိန်သွားတာမှချိန်နေတယ်ဘာမှမခံသွားတာ။အဲ့ဒါညီမငယ်တွေနဲ့နော်ဒီမှာသမီးငယ်တွေနဲ့သွားတော့တရားတော်နောက်ကြတာစကြတာ။စရင်နဲ့ဖြေးတော့ခွေးရလိုက်ဟောင်းခွေးရအောင်တော့ပလိတ်ကသိရောဒါဒါတမျိုးပဲဆိုတော့လိုက်စစ်တာမှကြီးချက်။အာကိုချောင်မဟုတ်သူတို့ချက်။အဲ့တော့ပြေးတဲ့နာမှာကိုယ်သားလေးရှက်နေတာတော့ကိုယ်လာမမေးဘူးဗျာ။လာမမေးဘူးနောက်မှပြောပြောတာမဟုတ်ဘူးဒါငါတို့ခေါ်လာတာငါတို့ကမစ်ရှင်နရီဖြစ်တယ်ငါတို့ရဲ့ယုံကြည်သူတွေဖြစ်တယ်မင်းတို့လွတ်ပေးလိုက်အောင်မကားလည်းထွက်တော့မယ်ဘာညာဆိုပြီးတော့မှအားအေးစိလေးပြောပြီးတော့မှပြန်လာတာခါမစစ်မခံဘူးကျွန်တော်ပြောချင်တာသဘောပေါက်လားမသိဘူးနော်ဆိုတော့ကိုယ်ဟာကိုယ့်ရဲ့အစဉ်တန်းကကိုယ်နေထိုင်သွားလားလောက်ကိုင်းလှူရှားတဲ့ပုံမှာမူတည်တယ်ကစီနဲမနေနဲ့ကစီနဲမနေနဲ့တိတ်တာလောင်းကြည့်တယ်ကွာကျွန်တော်ဒီမှာဟိုလေလာတဲ့ခါကျရင်လေတခါတခါလေးဟိုဘာလဲဖခနုံစည်းမှတ်တိုင်မှာတို့เนาะပြီးရင်လမ်းမှာသွားတာဘာညာတို့ကြည့်လိုက်ပမာပြီးသားဆိုတိတ်တာလောင်းကြည့်တယ်အဝက်ကွာနန်းနွမ်းပါပါနဲ့အဝက်အစားကွာကစီနဲပြီးတော့ရသမျှတခါတဲ့ချစ်ချိုးပြီးတော့ပြီးတော့အဝက်လည်းကောင်းကောင်းဝယ်မဝယ်เนาะဝယ်လိုက်ရင်လည်းမကိုမကားလိုက်လည်းမလိုက်လားလည်းမသိမှန်ရှိတာပဲမှန်မှာကြည့်ပါလားတေးသေးချာကြည့်ပြီးတော့ audio fashion ဒီလိုမျိုးလေးอ่ะနော်မက်ရှ်ဖြစ်လားမဖြစ်လားကြည့်ပြီးတော့ဝစ်သွားပါလားသူများလိုမျိုးနောက်ပြီးတော့ခင်ဗျားတို့ဒီမှာတော့ကျွန်တော်ကြည့်တာလေးဈေးတွေမှာကျွန်တော်လိုက်ဝယ်တာပဲပေါ်မှာပေါ်တော့ဟာပေါ်လိုက်တာဘဝိုင်းမှာနှစ်ဆလောက်ဈေးကြည့်တယ်နောက်တရားနေနှစ်ကောင်ခါတဲ့ဟာတွေဆဲလုတ်တဲ့ဟာတွေဘဝိုင်းမှာအသာလေးဝယ်ပြီးတော့မှတကုံစင်တာတို့ဘာလို့ရန်ကုန်လူတွေလဲကျွန်တော်ဒါအောင်ဟောတယ်သလားတို့ကလည်းမတို့ကတို့ဝယ်နိုင်လာပြီလို့ထင်နေတာကျွန်တော်ရောက်သွားဟာငါဟိုမှာတွေ့ခဲ့ပြီးနှစ်ကောင်ဟာတွေဆိုတော့ကျွန်တော်ကောင်းကောင်းသိတယ်ဒါနော်ကောင်းသိတယ်နေဟာဆိုတော့နော်နည်းနည်းလေးကိုကကိုဟွာဖြစ်ပါဘယ်လိုဖြစ်ဖြစ်နော်အဲ့လိုပြောလို့ဝစ်စားတွေဝိတ်ပြီးတော့ထောင်လွားပါလွားဟောလို့လုတ်ပြီးအဲ့လိုသွားနေရမယ်အဲ့လိုပြောတာမဟုတ်ဘူးသူ့နေရာလေးနဲ့သူပေါ့နော်အဲ့လိုမျိုးဟွာလုတ်ပါနည်းနည်းလေးဟိုကိုအခြေအနေအနေထားလေးကိုစဉ်းချင်းစဉ်းချင်းတယ်အဲ့လိုပြောလို့ရသမျှတွေအကုန်သုံးဟဲဝယ်ဟဲဝိတ်ဟဲနော်အားမျိုးတွေလည်းပြောတာမဟုတ်ပါဘူးဘုရားသခင်ရဲ့သားသမီးတွေကျွန်တော်တို့ကအမြင့်ဆုံးသောဘုရားရဲ့သားသမီးတွေအာမင်ဟယ်လိုအမြင့်ဆုံးသောဖရားရဲ့ဗာလေသာသမီတွေတင်ချာနီးနဲ့အသက်မရှင်နဲ့တင်ချာနီးနဲ့အသက်မရှင်နဲ့
ပြီးခဲ့တဲ့ဆန်ဒီယာတူဝဲမိသားမှာဒီမှာတင်မိုးလိုင်ဟာတက်တည်ခံတယ်ဟလားအောင်မလေးတဲ့တင်းနဲ့လာတက်မယ်ဆိုတော့မှလည်းတင်းနဲ့လာတက်မယ်ဆိုတော့အလောက်ကထွက်ရတာမှာဟုတ်အလောက်ထွက်မယ်ဆိုမှစုံစမ်းချက်ရလာခဲ့တာလစာတွေတက်သွားဟာပေါ်နေချေရလည်းမြားဟလားနော်ဟောဝနာတော်ဖြစ်တော့မယ်တူဟာနော်မင်းတို့စီမှာလည်းဝနာဆိုတဲ့ကောင်နေရာတိုင်းမှာရှိတယ်ကွာနော်ဆရာဘာလဲအာတခါတခါကြာရင်ဟုတ်ပါတယ်နာမတော်ကြောင့်မလို့နော်ဆွတ်လွတ်ရတဲ့အရာတွေရှိတယ်ပစ္စရရရရှိတယ်အဲ့ဒါအဖိုးခါပဲတကယ်တော့မျက်မြင်မရတဲ့အဖိုးခါတွေကျွန်တော်ပြောလိုက်မညီကုံတော်မှာအဲ့ဒီအရာတွေအလုံးရဲ့အချိုးဟာဘုရားသခင်ရှေ့မှာတူထားတယ်အာမင်ဟယ်လိုအာမင်ဘုရားရှေ့မှာတူထားတယ်ဘုရားကပြန်လဲပြီးတော့မှစပေးနိုင်တယ်စပေးဖို့အတွက်ရှိတယ်ဟုတ်ဆိုတော့ဒါလေးကနည်းနည်းလေးသက်တာထဲမှာစင်ချင်းစေးချင်းတယ်နောက်တစ်ခုကကျွန်တော်ထွက်လာစကားပြောပြောပါစကားမပြောနဲ့တော့မဟုတ်ဘူးပြောဒီပဲထိတ်ကနေပြောတာကျွန်တော်ဟိုဘက်ခံတဲ့ရနေတော့ကြားတာ။သေလို့ကြည့်ကြ။အော်ပြီးတော့မှတူတူပြောလဲဒီစကားပဲ။ကြဲကြဲပြောလဲဒီစကားပဲနော်။အဲ့တော့စကားညင်ညင်တာတာပြောတာတူတူပြောတာလည်းအဆင်တန်းတစ်ခုပဲနော်။ငါအဆင်နဲ့သူရှမ်းနေကြည့်ပါလား။ကျွန်တော်ရှမ်းနေရင်ဖြစ်တာနှခါသုံးကတွေ့ဘူးတယ်နော်။စိတ်ဆိုးပြီးအော်တာတော့ကျွန်တော်တို့တာမန်ပြောတဲ့အော်တော့တော့မရှိဘူးသူတို့အော်တာ။စိတ်ဆိုးပြီးအော်တာကြောင့်တွေ့ဘူး။ဒီညလေးမှလည်းတစ်ခါကျွန်တော်တွေ့ဘူးတယ်။နောက်ရက်ဝိုင်းမှာကျွန်တော်ပြီးခဲ့တဲ့ခေါက်ကဟိုမြင့်ချူဘူးခမ်းမှာတဲတော်လေးသူအောက်မှာစိတ်ဆိုးပြီးတော့အော်တာ။ကျွန်တော်ကြည့်တော့စိတ်ဆိုးနေတာသူကတကယ်တော့အော်နေတာရံဖြစ်ပြီးတော့မှဒါပေမဲ့အဲ့လောက်ကြီးအကျယ်ကြီးမဟုတ်ဘူး။နောက်ဆိုတော့စကားကိုညင်သာစွာပြောတာနောက်ပြီးတော့မှဟိုအဲ့လိုပေါ့နော်။ဟိုထိန်းထိန်းသိမ်းသိမ်းပြောတာလည်းအစင်တန်းတစ်ခုဖြစ်တယ်။ဆိုတော့အဲ့ဒါအားလုံးကနည်းနည်းစင်ချင်းစင်ချင်းနဲ့နော်။အော်ခေပြီးတော့ရှမ်းနေအော်ခေပြီးနေတာရှိလား။ရှိတော့ရှိမှာဟိုတန်လန်းဘေးမှာလေကျွန်တော်ရောက်ဘူးတဲ့ဒီတန်လန်းလေမိရထားတန်လန်းလေအဲ့ဘေးမှာကာရတဲ့နန်ရံကိုဟိုပြင်တာသွပြားနှစ်ချက်လောက်လေးအဖီဆွဲပြီးနေတဲ့နားမှာအဲ့လူတွေအော်တယ်အိမ်သားမရှိအိတ်ခမ်းမရှိရေချိုးခမ်းမရှိအဲ့လိုမျိုးမှာအဖီဆွဲပြီးနေတာကျွန်တော်ရောက်ဘူးတဲ့အဲ့ရက်ခွက်ကိုကျွန်တော်တူအားလေးပလောက်တိအောင်အဲ့လိုနေရာမျိုးသွားနေပလိုက်တာသူလေဘာမှပြီးသားတယောက်နဲ့မှမတွေ့ချင်ဘူးကွာဆိုတော့ဒါကြောင့်တူအားကိုရှမ်းလုံးမှုတ်စိတ်အကုန်လုံးရှမ်းတစ်ပိုင်းဖြစ်သွားအောင်နော်အဲ့လိုဖြစ်သွားဆိုတော့အဲ့လိုမျိုးလူတွေကတော့အော်တယ်ဟဲ့တယ်အရင်မှကြိုက်တယ်လို့ကြုံတယ်လို့ညားတယ်လို့နေတယ်သူတို့ဗာလဲလုံးဝအနာဂတ်မရှိလူဆိုတဲ့လူတယောက်ရဲ့ဂဝင်ကတောင်မှဗာလဲသိပ်ပြီးတော့မှမရှိနေတဲ့နေရာတွေအဲမျိုးတွေဆိုတော့ဒါလေးတွေကိုကျွန်တော်တို့နည်းနည်းလေးစဉ်းကျင်စဉ်းကျင်နေတာနော်ဟိုနှုတ်ကပတ်တော်ပြောရင်းနဲ့ဘုရားသခင်အဲ့ဘက်ကိုခေါ်သွားတယ်ထင်တယ်ဗာဖြစ်ဖြစ်နော်ကျွန်တော်တို့မဖြစ်အောင်ဒါလေးကျွန်တော်တို့လို့ဖြစ်မှာပေါ့โอเคအခန်းကြီး၄နောက်ပြီးသွားပြီပြတော့အခန်းကြီး၄ကနောက်တစ်ခုကဘာလဲအခန်းကြီး၅မှာဘုသူကြောင့်တွေ့ရလဲအာနန္ဒီနဲ့ရှပိတွေနော်အာနန္ဒီနဲ့ရှပိတွေကိုမြေကိုရောင်းနေရောင်းပြီးတော့မှထိန်ဝက်ထားပြီးတော့တမန်တော်တွေရှေ့မှာလာပြီးတော့မှချထားတယ်ပြီးတော့လိန်ညာတယ်သူတို့ထိန်ဝက်တာပြဿနာမဟုတ်ဘူးအဲ့ထိန်ဝက်ထားတဲ့ခြံထားတဲ့ဟာကိုပေါ်တင်ပြောလိုက်ရင်ပြဿနာမရှိဘူးအဲ့ဒါကိုထိန်ဝက်ထားတဲ့ခြံထားတဲ့တဖို့ကိုမလုပ်ထားတာလဲလိန်ညာထားတဲ့အတွက်သူတို့သေတာဖြစ်တယ်နော်တို့သေးတာဖြစ်တယ်ဆိုတော့မုသာလိန်ညာခြင်းဆိုတာတကယ်တော့ဒီလိုရှိတယ်ဗျအရာအားလုံးလေဖျားမကြိုက်ဘူးဖျားမကြိုက်ဘူးဖျားမကြိုက်ဘူးရှောက်ရှောက်အဲ့လိုရှောက်ပြောမဲ့အစားသူ့ရဲ့ reason သူ့ရဲ့တကယ်အကြောင်းရင်းကိုကျွန်တော်တို့သိဖို့အတွက်လိုအပ်တာရန်ကုန်မှာကျွန်တော်အသင်းတော်မှာအသင်းလူကြီးနော်ကိုပေါ်ဆိုတာသားနဲ့သမီးနှစ်ယောက်ရှိတယ်အဲ့မှာအခုသားလေးကဘူချိုတက်ပြီနော်လေးနှစ်ပေါ့ဆိုတော့ဘူချိုတက်တော့အဖွားကထိန်းတယ်ဟေးကျောင်းအပါလေအဲအစ်စဲအစ်စဲမလုံးနဲ့နော်ဖျားသခင်မကြိုက်ဘူးမလုံးနဲ့နော်ကြီးစက်မကြိုက်ဘူးမလုံးနဲ့နော်ကြီးစက်မကြိုက်ဘူးဟောမလုံးနဲ့နော်ကြီးစက်မကြိုက်ဘူးဆိုကလာကြာတော့ကလေးဟာတင်းလာဟောကနော်ပြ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 ဟောအလုံးလဲကြီးစက်မကြိုက်ဘူးမကြိုက်ကြီးစက်စိတ်ဆိုးလာပြီတသိန်းနဲ့ထိုးပလိုက်မယ်ကြီးစက်ကိုဆိုတကယ်ပြောတာနော်ကလေးဟာလေတကယ်ပြောတာအမားတင်နေတာအမားတင်နေတာမကြိုက်ဘူးဆိုတာဘာကြောင့်လဲဆိုတာကိုမလုပ်ရမှာလေပြောပြရမှာကျွန်တော်ဗမာလူရှိတယ်မလားစကပုံတော်ဟာလေအယူတွေလေဟဲ့ကလေးဆလောင်းပုံနှစ်ချက်မတီးနဲ့ချားစကိုက်လိုက်မယ်ဆိုဘယ်ချားကိုက်ရမလဲအရင်တော့မြေအိုးတွေလေတောမှာဆလောင်းပုံနှစ်ချက်တီးတော့ကွဲမှာပေါ့အဲ့မြေအိုးကမဟုတ်ဘူးလားကွဲမှာဆိုလို့ကွဲရင်ထောက်ဝဲရမှာကွဲမှာဆိုလို့ဖြောက်ပြောတာကလေးကိုဆလောင်းပုံနှစ်ချက်မတီးနဲ့ချားကိုက်လိုက်မယ်ဆိုတာချားကိုက်မယ်ဆိုတော့ကြောက်တာပေါ့ကလေးကမဟုတ်လားထားလိုက်ကောတစ်သက်လုံးဆွဲနေရောဘာလို့လဲဆလောင်းပုံနှစ်ချက်တီးရင်ချားကိုက်မယ်ဆိုတော့ပြဿနာပဲဟဲ့လားအမားတယ်နော်အဲ့ဒါပဲဟိုကလည်းဖျားမချိုက်ဘူးဒါလည်းဖျားမချိုက်ဘူးဒီကလည်းဖျားမချိုက်ဘူးလှုပ်တော့မြဖျားချိုက်တာဘာမှမရှိတော့ဘူးနော်အဲ့တော့ကလေးကဘာလုပ်လာလဲတင်းလာကြီးစက်မချိုက်ကြီးစက်ကိုဆက်ဆိုးလာပြီလက်သိနဲ့ထိုးလိုက်မယ်ကြီးစက်ကိုတဲ့ပြညတ်ထဲမှာနေတဲ့အခါကလေးတော်မှဘာလုပ်လဲလွမြောက်ချင်မရအောင်နော်ပြညတ်ထဲဟာဆိုတော့ဘာကြောင့်လဲဆိုတာကိုပြောရမှာနော်ဒါကြောင့်မလို့မှုတာ
muda ko phaya ma chai da so da ka ba chang le so yin dilo satan ga muda ye a pha phit de muda tong chin so satan ye bagadi auto phit ni da satan ye auto saka ba be le muda be satan ga phaya ne ba lo le tabo tu da la san chin be la san chin be le san chin be phit de twe muda tong na phaya thakin ga ma chai bu lo byo me sa ma tin tin ne ha phit la ta ni ya bian budu ne sai ne kaisa be phit ni le satan ne sai ne kaisa phit ne na so ne sai ne kaisa phit ne no di ya shi de da a lo akhan chi 9 ma jano lo ba le anani ne shapi de chang go twe ya ba de akhan chi 6 ma tin taw khana u ywe che de a ri ya pyatara shi de da le jano ne ne chi ya akhan chi 6 phat ya aw tik ka nei pi lo ma 6 thi Winion don't in Laga, Pierce on the Pioco, Nicano, Timo, Pamina, Shura Bada Wendo, and Dio Muda, Nicola Rogo, Shrikaway, the Manoro Shenai, Taja E, the Manoro Dile, Sudan Bini, Todoroi, Kamomanai, Lego, Dinja E. Conea, Tenda. ခဏရောက်ရွေးတယ်ဒီကန်ကနအူးအသင်းတော်မှာပွဲတော်မင်္ဂလာဆိုအဝစားတာအခုငါတို့ကမုံလေးတစ်ဖက်နဲ့အစပြေခွက်လေးเนาะဟိုနည်းနည်းလေးကိုတောက်တာသူတို့တို့မှာတော့အဝစားတာအသင်းတော်လာပြီတော့เนาะပွဲတော်ကနေ့စဉ်ရှိတယ်အဲ့ဒီမှာအသင်းတော်ကဒီလိုနေကြတာသူတို့ကအဘယ်သူများအဘယ်သူတစုံတစ်ယောက်များကိုဥစ္စာဟုမပြောပဲပိုင်သမျှရှစ်သမျှအကုန်လုံးလာပြီတော့ဘာလုပ်လဲ တမန်တော်ချင်းမှာထဆူဝေးအကုန်လုံးကသုံးလာမသုံးလားသုံးတဲ့အတွက်အသင်းတော်ထဲမှာဆင်းရဲတဲ့သူလဲမရှိချမ်းသာတဲ့လူလဲမရှိအားလုံးကဒုဒန်းစားပဲဒီလူလဲတလောက်ပဲစားရတယ်ဒီလူလဲတလောက်ပဲစားရတယ်အားလုံးတဏ္ဍညတညတဲကွန်မြူနစ်တွေအားရရှူတာเนาะကွန်မြူနစ်ဝါဒဒုဒန်းစားညိတာကိုပိုင်တာဘာမှမရှိဘူးเนาะအိမ်မှာကြက်မွေးထားတယ်မလားကြက်ဥတလုံးဥတယ်မလားအဲ့ဒါဟိုရက်ွက်ကောင်စီရုံသွားအကြောင်းကြားရတယ
မကောင်းလို့ကျင်သွားပါတယ်အခု10လုံးဝင်နေပါတယ်10កောင်ပေါက်ပါပြီအဲ့ဒါအားလုံးအဲ့ရက်ကွက်ပိုင်တော့အာကိုမပိုင်အောင်ကွန်မြူနစ်ဝါတာအဲ့လိုမျိုးကျင်သုံးတော့နောက်ပိုင်းမှာကွန်မြူနစ်တွေကနော်ဒီဟာလဲအသင်းတော်ကနူးအသင်းတော်အဲ့လိုကျင်သုံးတာမအောင်မြင်ပါဘူးနောက်ပိုင်းမှာနော်တခြားဝိညာဉ်ရေးရာကြည့်မယ်ဆိုတော့ဘုရားသခင်ရဲ့အလိုတော်မဟုတ်ဘူးဖြစ်နေမယ်နော်ဒီဟာကဘာလို့ဆိုနောက်ပိုင်းမှာဒါမတိမြဲဘူးမအောင်မြင်ဘူးနောက်ပိုင်းကွဲပြားပြန့်လွင်သွားတယ်ဒါလဲအင်္ဂလိပ်တရားနဲ့လဲစိုက်နာဖို့လေးထားလိုက်ပါဟောရှစ်မှာတွေ့ရလိမ့်မယ်ကျွန်တော်တို့အဲ့ဒါနဲ့အားလုံးနေတော့လာစားတော့ဂျူးတွေကတော့ပြောင်းလဲတဲ့ဂျူးတွေကတော့သူတို့ကတော့ကွာဂျူးဖြစ်ပြီးသားဂျူးဖြစ်တယ်ဆိုတော့အရာရာရဲရင်တယ်အသက်တော်ကနည်းနည်းလေးလူတန်းစားလူမျိုးရေးကွာခြားမှုကနည်းနည်းလေးရှိတယ်ဟေလနစ်ဟေလနစ်ဆိုတာဂရိနဲ့ဂျူးနဲ့ရတာဟေလနစ်နော်ဂရိနဲ့ဂျူးနဲ့ရတာဟေလနစ်ဂျူးနဲ့တပားမျိုးသားရတာရှမာရီတခြားနာတော်ကအဲ့ဒါပြောမယ်နော်ကွက်ကိုရေးခြင်းလဲရေးထားအော်ဣသေလလူစစ်ကိုဟေပြဲလို့ခေါ်တယ်ဟေပြဲလူဟေပြဲလူဂရိကိုဟေလပလို့ခေါ်တယ်နော်ဂရိကိုဟေလပလို့ခေါ်တယ်ဟေပြဲနဲ့ဟေလတာတနည်းအားဖြင့်ဂျူးနဲ့ဂရိနဲ့ရတဲ့လူကပြားတွေကိုဟေလနစ်လို့ခေါ်တယ်ဟေလနစ်မဟုတ်ဆိုဟေလနစ်ဂျူးနဲ့တပားမျိုးသားဟေလတာလွဲလို့ဂရိကလွဲလို့ဂျန်နဲ့တပားမျိုးသားနဲ့ရတာကိုရှမာရီလို့ခေါ်တယ်သူတို့၄မျိုးရှိတယ်နော်ပြီးရင်တပားမျိုးသားအဲ့လိုပေါ့ဂျူးတွေသတ်မှတ်တာအဲ့လိုရှိတယ်နော်သူတို့ကသူတို့ကဟေပြဲဂရိကိုဟေလတာဟေလတာနဲ့ဟေပြဲနဲ့ရတာဟေလနစ်ပြီးရင်
တပားမျိုးသားဂျင်တိုင်းရှိတယ်အဲ့ဒီတပားမျိုးသားဂျင်တိုင်းနဲ့ဟိဗြဲနဲ့ရတာရှမာရီနော်အဲ့လိုသူတို့ဟိုပြောတယ်ခေါ်တယ်အခုကဟယ်လနစ်မဟုတ်ဆိုပါဂရိနော်ကာဂရိလူမျိုးနဲ့ဟိဗြဲနဲ့ရတာဟယ်လနစ်မဟုတ်ဆိုမှလေလူမျိုးအရာလဲသူတို့ကကဗျာပြီးရင်မဟုတ်ဆိုမှလဲမဟုတ်ဆိုမှဖြစ်နေတယ်ဆိုတော့လူချားသူချားလူရှိကိုသိပ်ပြီးတော့မတူရင်အတင်းတော့ကလူပေါင်းကလည်းတသိန်းလောက်ရှိတယ်နေ့စဉ်လှုပ်ကြွေးမှုကိုစောင့်နေရတယ်စားတောက်တယ်စပွဲမှာဆိုရင်အာအရှင်ဦးတဲ့လူတွေကအရှင်များများဘာလုပ်ပလိုက်လဲစားပလိုက်စားပလိုက်တော့သူတို့ကမလောက်တဲ့အခါမလောက်မစားရတဲ့အခါမစားရစားရတဲ့အခါလည်းနည်းနည်းလေးပဲစားရဝအောင်မစားရအဲ့လိုမျိုးတွေဖြစ်တယ်နော်အဲ့လိုတွေဖြစ်တယ်ဖြစ်တဲ့အခါကျတော့အဲ့ဒီမှာတင်ဟေလနစ်အမျိုးသားတွေက complaint တက်တယ်တမန်တော်တွေကို complaint တက်တယ်ပေတုမှစားရယောဟန်တို့အာမင်းတို့ကဒီဟေလနစ်မုတ်ဆိုးမတွေကြတော့မင်းတို့ကခြံထားတယ်သူတို့ခမကြီးဟိုအချိန်ချင်းဖြစ်နေပြီတစ်ခါတည်းမဟုတ်ဘူးနှစ်ခါတည်းမဟုတ်ဘူးအချိန်ချင်းဖြစ်နေမစားရတာခါမစားရအောင်စားရရင်လည်းမလောက်ဘူးရှေ့မှာမင်းတို့ဟေပြဲလူတွေကအကုန်လုံးခါရဝဝလင်းစားတော့ပြတော့သူတို့တက်ကမချန်တော့ဘူးဖြစ်နေတာဘလို့ပဲညာသူတို့ကလည်းတိတ်ပြီးတမ်းစီရဲဦးကွာနော်နည်းနည်းလေးဟိုအငုံစိတ်ရှိတာပေါ့အားငယ်တာပေါ့တိတ်ငယ်တာပေါ့နော်အဲ့လိုသဘောမျိုးလေးရှိတဲ့အခါကျတော့ဒါနဲ့ပေထူးတို့ကငါတို့ကတော့တမန်တော်အရရာဖြစ်တဲ့တွေ့စပွဲမှာလှုပ်ကြွေးမှုကိုစပွဲမှာလှုပ်ကြွေးတာတို့เนาะဟင်းနေဝေပေးတာမုံနေဝေပေးတာတပြက်စီတွေလဲတာပကံတွေတအားတွေအထီတော့ငါတို့မလှုပ်သိဘူးငါတို့ကတော့နှုတ်ကပတ်တော့ဟောပြောခြင်းဆုတောင်းခြင်းအမှုကိုအမြဲပြု၍နေမြည်လူကလည်းတသိန်းလောက်တသိန်းလောက်ရှိတဲ့အတင်းတော့အုတ်ချုပ်ရတာဟုတ်ပြောမယ်ဆိုတို့လောလောဆယ်12ယောက်ပဲရှိတာเนาะတမန်တော်ရိုက်ရလဲမသိအပါဆိုရင်ပေါ့လေ12ယောက်ပဲရှိတာစဉ်းစားကြည့်လေဒီကလည်းလူတွေကိစ္စတော့မဟုတ်ဘူးလူတွေကိုနှုတ်ကပတ်တော့ဝေငါဖို့နစီမံခံဝဲဖို့อ่ะအဲ့တော့တင်းတောက်9ယောက်ခေါ်လာမင်းတို့ထဲမှာယုံကြည်ခြင်းနဲ့တော်ကောင်ဝိညာဉ်တော်နဲ့တော်ကောင်ပြည့်စုံတဲ့တင်းတောက်ခဏရောက်လောက်ရွေးလိုက်သူတို့ကငါတို့လက်တင်ပြီးတော့ဆူတောင်းပေးမယ်သူတို့ကဒီစီမံခန့်ခွဲတဲ့စပွဲအမှုလှုပ်ကြွေးမှုကိုဆောင်ရွက်ပါစေဆိုပြီးတော့တင်းတောက်ခဏရောက်ရွေးချယ်တယ်အဲ့ဒီမှာဆူဆူဖိလိပ္ပုတတိဖန်သူတို့ပါလာတယ်တကယ်ရေးရတော့နောက်ပိုင်းမှာအင်္ဂလိပ်သမားတွေဖြစ်လာတယ်ဖိလိပ္ပုကတပားမျိုးသားပြောင်းလဲတဲ့ဥဆုံးပြောင်းလဲတဲ့ဗာလဲဟွာအိုအသျော်ပိအမတ်အသျော်ပိအမတ်ကိုတရားဟောတာတတိဖန်ကတော့ကျွန်တော်အလုံးသိတဲ့အတိုင်းမာဒူရအနေနဲ့တော့မှဥဆုံးအသက်ခံသွားရတာเนาะအဲ့လိုတင်တောင်မျိုးတွေဒါပေမဲ့အဲ့ထဲမှာလည်းဖောက်ပြန်နေလို့ရှိတယ်ဒီမှာနောက်ဆုံးမှာနီကိုလာဆိုတာတယောက်ရှိတယ်အဲ့ဒီနီကိုလာနောက်ပိုင်းမှာသူကအသင်းခွဲပြီးတော့မှာအယူတစ်ခုယူတယ်နီကိုလာအယူဆိုတာဘာလဲဆိုရင်ဖျားကိုကိုးကွယ်ခြင်းเนาะအော်အကြီးအကျယ်အစာရှောင်ခြင်းဆူတောင်းခြင်းဖျားတရားဝတ်ကိုလှုပ်ခြင်းအမြေကြီးပေါ်မှာချမ်းကိုချမ်းသာရမယ်ဆိုတဲ့ငွေနောက်ကိုလိုက်တယ်နီကိုလာအယူဝါဒဆိုတာတသက်ဘာလဲဖြစ်သွားတယ်နောက်ပိုင်းမှာအဲ့ဒါဒီတင်တောင်ထဲမှာပါတယ် positive မှာကောင်းတဲ့ဘက်မှာအတုံးခံတဲ့သူတွေရှိသလိုနောက်ပိုင်းမှာပါဖြစ်သွားလဲလွဲချော်သွားတဲ့သူတွေလည်းရှိတယ်။ဒါဖျားပြထားတာပဲ။ပြထားတာပဲ။အချောင်းတရားတစ်ခုမှာအချိုးတရားတစ်ခုအများတန်းရှိတယ်။ကောင်းချိုးနဲ့ဆိုးချိုး။ကောင်းချိုးဘက်ကများသွားတာဆိုးချိုးဘက်ကများသွားတာ။နော်ကောင်းချိုးကနည်းသွားတာဆိုးချိုးကနည်းသွားတာအချောင်းတရားတစ်ခုပေါ်မှာအများတန်းအချိုးတရားနှစ်ခုတော့ရှိတယ်။အရာခတ်သိမ်းအားလုံးတရားရာခိုင်နှုန်းတော့စုံလင်အောင်စိတ်ဆုံးအောင်လုပ်လို့မရနိုင်ဘူး။ဘာကြောင့်လဲဆိုဖျားကအားလားရှော့လာတာ။မင်းတို့ဟာဘာဖြစ်လဲ?လူဖြစ်တယ်လူသားဖြစ်တယ်လောကဖြစ်တယ်ပြည့်စုံခြင်းဟာဘုရားမှာပဲရှိတယ်ဆိုတာမြင်ဖို့အတွက်ဖြစ်တယ်အာမင်အာမင်ဆိုတော့အဲ့မှာ6မှာတင်းတောက်9ယောက်ရွေးတယ်အဲ့ဒါနဲ့ဒီတင်းတောက်တွေကတမန်တော်တွေစီရောက်လာတမန်တော်တွေကသူတို့လက်တင်ဆူတောင်းပေးခြင်းဖြင့်အသင်းတော်မှာလှုပ်ကြွေးမှုကိုဆောင်ရွက်တယ်ဒါကြောင့်မလို့လေအသင်းတော်မှာခေါင်းဆောင်ဆိုတာခေါင်းဆောင်ခေါင်းဆိုတာ management စီမံခန့်ခွဲမှုတာမယ်အသင်းတော်ကိုဥဆောင်တဲ့သူကဘယ်တော့မှအသင်းတော်မှာ superstar မဖြစ်ရအောင်one man show မဖြစ်အောင် one lady show မဖြစ်အောင်ဒီတဲ့တော့တင်းအောင်ဆရာဘူးလေကျွန်တော်ပါခင်ဗျဒါဆိုအစ်တော့ဥက္ကဋ္ဌရောကျွန်တော်ပါပဲအတွေ့အမှုရောကျွန်တော်ပဲလေဖန်တာရင်းရောအဲကျွန်တော်ပါပဲဒါဆိုရင်စန်းတဲ့နေဂီတာဘသူတီးလေကျွန်တော်ပဲတီးပါလေပရစ်ဆန်ဝါရှစ်လီဒါကျွန်တော်ပဲလေတပြက်စီလေသူပဲလေအကုန်လုံးစင်းစစ်လေသူပဲဖန်တာရင်းလေသူပဲပြီးပေါ့ထရိတာလို့ခေါ်ရတာအာနာရှင်စနစ်နဲ့အုပ်ချုပ်တာနော်ဒီထရိတာအဲ့ဒါလီဒါမဟုတ် no good leader အဲ့ဒါကောင်းတဲ့ခေါင်းဆောင်မဟုတ်ဘူးနော်ကောင်းတဲ့ခေါင်းဆောင်မဟုတ်ဘူးကောင်းမွန်တဲ့ခေါင်းဆောင်ဟာသူကဲ့သို့အရေးချင်းရှိကောင်းမွန်တဲ့သူတွေတိုးတက်ဖို့အတွက်မွေးထုတ်တယ်ဒီပလော့လုပ်ပေးတယ်မြင့်တင်ပေးတယ်နော်ကောင်းမွန်တဲ့ခေါင်းဆောင်ကအဲ့ဒါအားလုံးလက်တွဲပြီးလုပ်ရတယ်ဆိုတော့ဒါက management စီမံခန့်ခွဲမှုအတက်ပညာဒါ leadership နဲ့ပတ်သက်ပြီးတော့ကောင်းကောင်းလေးရှိတဲ့ဒီဥစ္စာဒီသင်ခန်းစာနော်ဆိုတော့အဲ့ဒါနဲ့စီမံခန့်ခွဲလိုက်တယ်စပွဲနိုင်လှုပ်ကြွေးမှုကိုတင်းတောက်9ယောက်ကဘာလို့ရလဲ
တာဝန်ယူရတယ်အဲ့တော့ရိတ်ခါနဲ့ပတ်သက်ပြီးဝင်လာသည်များထွက်လာသည်များစီမံသည်များအားလုံးကတို့ရဲ့တာဝန်ဖြစ်သွားတယ်ဒါဆိုရင်ခေါင်းဆောင်ကဘာလဲပေါ့လဲလုပ်ငန်းတာဝန်လဲပေါ့တယ်ခေါင်းချုပ်ရတာလဲဘာလို့လဲပေါ့တယ်နော်ပေါ့တယ်မဟုတ်လို့ကတော့ယူသွားမှာအယူဖြစ်သွားမှာဟုတ်လားဒါကြောင့်မလို့လုပ်ငန်းတာဝန်တွေစီမံခန့်ခွဲတဲ့ခါမှာလဲကြိုတင်ပြီးတော့ခွဲခန့်ထားရတာနော်ဒါအများကြီးရှိတယ်ဒါက leadership ကတော့နော်ဆိုတော့ okay ဒါကအခန်းကြီး6အခန်းငယ်1ကနေ6မှာပထမပိုင်းပြီးသွားပြီတတိပိုင်းအထူးခြားချက်လေးကိုကျွန်တော်တို့ကြည့်အောင်ခொနစ်ကနေပြီးတော့ဘုရားသခင်သာနာတော်သည်ဝိညာဉ်တော်နဲ့ပြည့်ပြီးတော့သူကနှုတ်ကပတော်ဘက်မှာလဲဘာလို့လဲအာကြီးတယ်ငါကတင်းထောင်တော့သူအိမ်ယုံလီတရားကိုဟောတယ်ဟောပြီးတော့မှဒီကိလကိပြည်သားအာရှိပြည်သားအလေးစနုကုရိနေပြည်သားတချို့ကတတိပန်းနဲ့ငင်းကုန်ခြင်းကိုပြုတယ်သူသုံးဆွဲတဲ့နှုတ်ကပတော်ပညာနဲ့ဝိညာဉ်တော်ကိုမခံနိုင်ဘူးတတိပန်းကဘာတိဖြစ်လာလဲဆိုတော့လွတ်တော်၌ထိုင်လျက်ရှိသောသူပေါင်းတို့သည်တတိပန်းကိုစစ်စစ်ကြည့်ရှုလင်သူဤမျက်နာသည်ကောင်းကင်တမန်ဤမျက်နာကဲ့သို့ဖြစ်သည်ဟုထင်မှတ်ကြ၏ဆိုရင်အလွန်အမတန်မှပါလေဖျားရဲ့ပိဋိတ်တကူနဲ့ပြည့်လားမပြည့်ဘူးလားပြည့်တယ်အဲ့ဒါတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ခြင်းရဲ့လက္ခဏာတစ်ခုဖြစ်တယ်လက္ခဏာများစွာရှိတယ်တန်ရှင်းသောဝိညာဉ်နဲ့ပြည့်ခြင်းရဲ့လက္ခဏာသက်သေများစွာရှိတဲ့အ ਨੇ ဒီရာဟာလည်းလက္ခဏာတစ်ခုဖြစ်တယ်နော်ကျွန်တော်တို့ကြုံဘူးတွေ့ဘူးတယ်ကျွန်တော်တို့ကျမ်းစာသင်ပေးတယ်ဆရာပီတာဗန်နော့ဆွမ်ဆိုတာနော်အခုအမေရိကမှာသူရှိတယ်ဟောကျွန်တော်တို့ငငယ်တုန်းကပေါ့သူနှုတ်ကပတော်သင်ပေးတယ်ကျွန်တော်တို့ကိုကျွန်တော်တို့ကတစ်နှစ်ကိုတစ်ချိန်ဟိုချင်းပြင်းနေတက်အသင်းတော်ရဲ့အစည်းအဝေးတော့တက်ရအချင်းပြင်းတဲ့အစည်းအဝေးကတပတ်လုပ်တယ်တင်းလုံးကျုပ်အစည်းအဝေးပေါ့အဲ့လိုတပတ်လုပ်ရင်ဖလန်းမြုပ်မှာမြို့တော်ခမ်းမအောင်ငားငားပြီးတော့အဲ့ဆရာကတပတ်တပတ်တရားဟောတယ်ခရုစိတ်လုပ်တယ်လို့ခေါ်တယ်အဲ့ဒါတို့သိမှာနော်ခရုစိတ်လုပ်တယ်အဲ့ဆိုညာပိုင်းညာပိုင်းကျရင်တရားဟောတယ်အဲ့ကျွန်တော်တို့ဆရာလေးအဲ့ဆရာဗီဒါဗနဆုံးက "तू आ လူရဲ့ရုပ်ကတော့ရုပ်ဆိုးတယ်ပါနှစ်ဖူးကပြောင်ပြောင်နဲ့လက်ကနည်းနည်းကောက်တယ်မျက်လုံးကလည်းနည်းနည်းလေးဆွေတယ်လို့လိုပဲချီချင်းနော်ကြီးကြီးနဲ့ तू आ ဂင်တိုတိုပိုက်ရွှဲရွှဲမျက်နှာဝိုင်းဝိုင်းနဲ့နော်ဆိုတော့စပင်ရှိထားတယ် तू आစပင်ရှိနေသူစပင်ဒလောက်လောက်လို့ရှိတယ်ဟောနော်စပင်နဲ့တရားဟောရင်ဒီရှည်တော့စပင်ကအော်အားရပါရသူအရှိန်တော့ဟောတော့စပင်ကလှုပ်နေတာအဲ့လိုမျိုးနော်သူရစပင်အဲ့လိုမျိုးလှုပ်တယ်သူ့ကိုဆူတောင်းပေးတဲ့အဖွားကြီးတွေရှိတယ်နော်15ရောက်အောင်20ရောက်30ဆူတောင်းပေးတယ်ဆိုတော့ဟိုအဲ့ဒီကာလတုန်းကဆို84 85 86 88နော်အဲ့ကာလတုန်းဆိုချင်းတောင်မှာ revival
di niya dan niya hu niya mati niya mati niya malu nutha mudi pshede nutha mudi revival time no nutha mudi pshede asoin di sudang bi de phaji dia ba pyo de san peter sun tia ho de kha de kaung kin taman na pa twi de nya ba pe pe ma tat le sin le shi de lo pyo de no to anayoga ngain chin le a thong pyu chin khan de ai sia no tacho ga le peter sun le tia ho da ji ne de ta a chit da ba de sait the ma le sait the ma ta chit da ba de ta the the ma ho lovely bo no ta ke chit ke nit ta nyat no sia kaung ne a poun san mye ya de tua yau so le no de ke so chuno ai chuno sia le yau so le dai me ba phit la le wunyan no ne phit de wunyan no ne phit de kha ma tat thi lakkhana phaya thakhe myan na da ya da bo no paitai de khu ko khan sa le tat thi phan ta man lu be tin thauk be dai me tu ye myan na o chi de kha ma lut daw ya chi de chi de kha ma ba lo thin ya de le kaung kin tat man myan na ke do ba phit le thin ya de so da no da lakkhana tat thi de khu phit de phaya ne du chin le twa la chin tat thi phan ha tin daw khun ne yaw the ma thu ja de du a phi phaya a thong pyu chin ko khan ya de a raw tat man na wuthu ye prathama bai ha tik ka ni 6 thi ma ba phit twa le ပြီးသွားပြီเนาะဒါပထမပိုင်းတမန်တော်ဝတ္ထုထဲမှာဆိုတော့နောက်ပိုင်းမှာကျွန်တော်တို့ဒီထရဟာတွေကိုဆက်ပြီးတော့မှာအချက်လက်တွေကိုအသေးစိတ်လည်းပြောဖို့အတွက်ရှိပါတယ်ကဲဒီထဲမှာဗာပြောလဲလို့တစ်ချက်ကြည့်အောင်ကျွန်တော်တို့ကဲကြည့်မယ်တမန်တော်ဝတ္ထုပထမပိုင်းဟာ6ခုနှစ်မှာဘယ်မှာဆုံးသွားလဲဆိုတော့ AD 32ဘယ်မှာဆုံးသွားလဲ AD 32မနေ့ကကျွန်တော်တို့လေ့လာခဲ့တယ်သခင်ဖျားကအသေးခံထမ်းမြောက်ကောင်းကင်တက်ကြွသွားတာ AD ဘယ်လောက်မှာလဲ30 AD ဘယ်လောက်လဲ30နှစ်နှစ်တော်အတွင်းမှာအသင်းတော်ကစိုက်ပျိုးတိဆောက်ပြီးတော့မှတိုးပါလားမတိုးပါဘူးလားတိုးပါလာတယ်เนาะအခုဘာလဲတင်းတော်ခွန်တော်ကိုရွေးကောက်ဒါ AD 30နှစ်တမန်တော်ဝုထုရဲ့ဘာလဲပထမပိုင်းပြီးသွားပြီเนาะဆိုပထမပိုင်းပြီးသွားတယ်အဲ့တော့ဒီချိန်ထိရှော့လူမပြောင်းလဲသေးဘူးเนาะရှော့လူမပြောင်းလဲသေးဘူးပေါ်လူမဖြစ်လာသေးဘူးเนาะဆိုတော့နောက်ပိုင်းမှာရှော့လူပြောင်းလဲစရာအကြောင်းအရာကိုလည်းဒုတိယပိုင်းမှာကျွန်တော်တို့ဆက်ပြီးတော့မှကြည့်ဖို့အတွက်ရှိတယ်โอเค7 minutes လောက်နားရအောင်